ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ومن أظلم ممن منع مساجد الله أن يذكر فيها اسمه وسعى في خرابها أولئك ما كان لهم أن يدخلوها إلا خائفين لهم في الدنيا خزي ولهم في الآخرة عذاب عظيم ولله المشرق والمغرب فأينما تولوا فثم وجه الله إن الله واسع عليم صدق الله العظيم ಹೀಗೆ ಬಗ ಈ ಆಯತೋನೆ ಬದ್ದಬ್ಬಿ ಸುಲಾ ಉದಯ್ಬಿಯಾ ಮಾಮನ್ಯ ಜಿ ಸಲ್ಲಾಹು ಅಲೈ ವಸಲಂನೆ ಸಾಬಾ ತಬಕ ಜೀಮಿಯಾಗ ತಫೆ ಮಕ್ಕಾ ಅಮ್ಯೂಗ ಕುರೈಶ್ ಮುಶ್ರಿಕ್ ಅಮ್ಯೂತಾನಿಯಾಗ ತಫೆ ಸಾಜು ಚೌಸುಗೆ ಜಾರೆ ಸಾಜು ಜಾವು ಅನೇಗೆ ಅಚೇನ್ ಚೌಂಬಿ ತೆಂಬಿಯಾಗೆ ಬಾರೆ ಅರಿ ಥೇಮ ಮುಸ್ಲಿಮ್ ನೇನೇನೆ ತೀನೆ ಉಮ್ರಾ ಮಲೌಖೇನೆ ಪ್ಯಾಂಜಾಯಾಮೆ ಏ ಲಮೇನೆ ಮಾ ಉಮ್ರಾ ಲೌಫು ತೌಂಯೆ ತೀರಿ ಖುಂಬ್ಯುಮೆ ಲಾರೆ ಫಾಮ ಡಾಗ ಲುವೆಬಿ ಬಾಮ ಯುಮಲಾ ಜಾಯಾಬು ဒါကလည်းပဲတအိမ်ထဲမှာပဲရှိရမယ်အစကြီးတဲ့စာချုပ်ထဲမှာပါတဲ့ချွင်းချက်တွေတော်တော်များများအလင်းတင်းတော့ကျွန်တော်တင်ပြခဲ့ပါတယ်အဲ့ဒီစာချုပ်ထဲမှာပါတဲ့အတိုင်းပဲမွတ်စလင်တွေဟာမက္ကာမြို့ကိုဝင်ခွင့်မရဘဲနဲ့တော်တော်ကြီးအောင်ဒီအောင်တဲ့ကြေကွဲဝန်းနေသွားနဲ့မိမိရဲ့နေရထားနေကိုလွတ်ပြီးမဒီနာကိုပြန်သွားခဲ့ရရှာတယ်။အဲ့ဒီကြောင့်တင်ပြပြီးတော့အဇရတ်မောလနာမုဖ်တီရှဖီဆာအစမာနီရဟမတ်တူလာအလัยကမာရီဖุลကုရ်အန်ကျမ်းထဲမှာဒီပလီဝေကျောင်းတော်တွေကိုတနည်းအားဖြင့်ကြီးလိုက်လို့ရှိရင်ကာဖီတွေကမွတ်စလင်တွေကိုတားလိုက်တာမစဂျစ်ဒ်ဟာရမ်မာလာဘီဥမရာလောက်ဖို့ဥမရာလောက်တာကိုတဝဖလဲတာကိုစာအီပြေးတာကိုတားလိုက်အဲ့တော့အလ္လာဟ်ရဲ့အိမ်တော်ကိုလာတာကိုအလ္လာဟ်ရဲ့အိမ်တော်မှာလာပြီးအလ္လာဟ်ကိုတားတာကိုတားခြင်းဟာဒါအဆိုးရွားဆုံးသောအကြီးအကျယ်ဆုံးသောဂုဏပဲဟဇရတ်မုဖ်တီရှဖီဆာဘ်ရဟမတ်တုလ္လာဟ်အလัยကအမိန့်ရှိတယ်ပလီလာတဲ့ပုဂ္ဂိုလ်ကိုတားတာအဆိုးဆုံးပုံအကြီးအကျယ်ဆုံးသောစော်ကားတဲ့အဲ့တော့တားခြင်းနေအမျိုးမျိုးရှိပလီလာတာတားတာအမျိုးမျိုးရှိပလီကိုသွက်ခတ်ထားလိုက်တယ်ဘယ်သူမှမလာရဒါလည်းတားခြင်းတစ်မျိုးပဲတကားပိတ်ထားတယ်တားလိုက်နောက်တားတဲ့သွဲဝိုက်တော်နီးနဲ့တားတဲ့ပုံစံနေအများကြီး
ပလီမာအော်ကြီးဟစ်ကျဲစကားပြောမယ်ကျွန်တော်ဒီပလီမာဝိုင်းတဝိုင်းရှိအခုတော့အသိမရှိတော့အစတော့ဒီတိုင်နောက်မှာဝိုင်းတဝိုင်းရှိတယ်ပလီဝေချောင်းတော့အတွင်းထဲမှာ3ယောက်4ယောက်ထိုင်ပြီးစကားပြောအဲစကားပြောတဲ့အခါကျတော့အဲဘေးပတ်ဝန်းကျင်မှာရှိတဲ့နမာစီတွေစိတ်ဆင်းရဲရနမတ်ဖိုက်ရတဲ့အခါမှာကိုယ်စိတ်ကလက်မရှိတော့စိတ်လွတ်လပ်လို့တခါတည်းလွတ်လွတ်လပ်လပ်စိတ်ရောကိုယ်ပါဖတ်နိုင်ခွင့်မရဘာဖြစ်လို့ဆိုသူကစကားတွေအော်ကြီးဟစ်ကျဲပြောတယ်အဲ့တော့ဒီပုဂ္ဂိုလ်ကအဲ့ဒီလိုတော်ကြီးဟစ်ကျဲပြောတဲ့အစင်လာရှိတဲ့ပလီမျိုးကိုတော့တော့ခတ်တာတာမဟုတ်တော့လဲပဲဟာဒီအုပ်စုတစုတော့ရှိတယ်ဒီအုပ်စုကကျေလောင်ကျေလောင်စကားပြောတယ်ဒါကြောင့်ငါတို့ဒီမှာလာပြီးနမတ်ဖတ်ရတာစိတ်မချမ်းသာဒါကြောင့်ဒီပလီမလာတော့ဒါလည်းတားခြင်းတစ်မျိုးဒါလည်းတားခြင်းတစ်ခါနမတ်ဖတ်တဲ့ပုဂ္ဂိုလ်နမတ်ဖတ်နေတဲ့အချိန်မှာတရားဟောခြင်းမပိုင်အဲ့ဒါကြောင့်ဟိုးအရင်တုန်းကပုဂ္ဂိုလ်တွေကျွန်တော်တို့လည်းတော်တော်ကြီးခံစားခဲ့ရတယ်အဇန်ဆိုပြီးမှပထမအဇန်ဆိုတယ်အဇန်ဆိုပြီးတော့လူတွေလည်းဆွန်နတ်ဖတ်နေတယ်တရားသမားလည်းတရားဟောတယ်အဲ့လိုခင်ဗျာရှိခဲ့လားရှိတယ်တသက်လုံးလုံးခဲ့တာတသက်လုံးလုံးခဲ့တာအဲ့ဒါအဲ့ဒီအောင်ပြတ်တာသိမကြသေးဘူးအခုအစင်လာကဘယ်လိုဖြစ်သွားလဲဆိုရင်ပထမဦးဆုံးတရားဟောတယ်တရားဟောတယ်တရားဟောပြီးကမှအချိန်စီးသွားတဲ့အခါကျတော့အဇန်ဆိုလိုက်တယ်အဇန်ဆိုလို့ရှိရင်တရားဟောစီရတရားဟောရက်ကိုရရဘလောက်ကြီးပဲရှည်လျားတဲ့ဇကားတွေပြောကျင်ပါစေသူမရလို့မရတော့အခုဖြစ်နေတဲ့ဒါကျွန်တော်တို့ရှိမှအစင်လာဒါအစင်လာကောင်းတဲ့အစင်လာအဇန်ဆိုပြီးတဲ့အခါကျတော့ဒပလီလုံးဝပုံကိုယ်တွေထားပြီးတော့ဆွန်နတ်ဖတ်ကြစွန်နတ်မဖတ်ခြင်းနဲ့လူလည်းမရစွန်နတ်မဖတ်ခြင်းနဲ့လူလည်းဘေးရလူညာဘက်ကောဘယ်ဘက်ကောအားလုံးဖတ်တော့သူလည်းဖတ်ဒီအစင်လာတိတ်မကြသေးဘူးကောင်းပြီအဲ့ဒီအရင်တော့အစင်လာဘယ်လိုရှိကြတည်းဆိုရင်တစ်ဖက်ကအဇန်အရင်ဆုံးဆိုတယ်အဇန်ကိုအရင်ဆုံးဆိုတယ်အဇန်အရင်ဆုံးဆိုပြီးမှစွန်နတ်ဖတ်ကြဘုနာမဖတ်နေတယ်ဒီဘက်မှာဖတ်နေတယ်ဒီဘက်မှာဖတ်နေတယ်အဲ့ဒီအချိန်မှာပဲနာယီဝတ်သောအချိန်မှာဆွန်နတ်သက်ဖတ်နေကြတယ်ပလီဆရာနဲ့တရားဟောတယ်ဖတ်တဲ့လူကဖတ်ဟောတဲ့လူကဟောဒီဟောတဲ့လူရဲ့အတန်တွေကဟိုနမဆဲကိုဝေအနောက်ရက်ဖြစ်ရှရိယတရားတော်ရမပိုင်ဟာတို့ဘိုးစင်ပေါင်ဆက်လှုပ်ခဲတာပဲဘိုးစင်ပေါင်ဆက်လှုပ်ခဲတာရှရိယတ်မှမဟုတ်တာဘုန်းကြီးပေါက်ဆက်လှုပ်ခဲ့တာရှရိယတ်မဟုတ်ဘူးအရင်တော့ဆရာကြီးတွေလည်းလှုပ်ခဲ့တာပဲအဲ့ဒါလည်းမှားတာပဲမမှန်ဘူးပုဂ္ဂိုလ်တယောက်နမတ်ဖတ်နေရင်တရားမဟုတ်အဲ့ဒါကြောင့်ခင်ဗျာမှတ်မိမလားမသိဘူးဟဇရတ်မောလာနာဟကီးမုဟမ္မဒ်အက္တရ်ဆာဘ်ဒါမတ်ဘရကာတူဟ်မြန်မာပြည်ကိုကြွလာတော့ဟာဒီမင်ဘာပေါ်မှာပဲထိုင်ရတဲ့အချိန်လေးကနည်းနည်းလေးအဲ့ဒီတုန်းကဒီအစင်လာမဟုတ်သေးဘူးအဇန်ဆိုပြီးတော့ဆွန်နတ်လက်ဖတ်တရားလည်းဟောတဲ့အစဉ်အလာအဲ့တော့ဆရာကြီးကဒီပေါ်မှာထိုင်နေရတဲ့မိနစ်ကမိနစ်အစိတ်ပဲရတရားဟောဖို့မိနစ်အစိတ်မိနစ်အစိတ်မှာဘာမှပြောလို့မရဆရာကအပေါ်မှာထိုင်နေဟိုနားမှာ3ယောက်လောက်ဖတ်နေတယ်ဟိုဘက်မှာ3ယောက်လောက်ဖတ်နေတယ်ဒီဘက်မှာလည်းဖတ်နေတယ်ဆိုတော့ဟာနမတ်ဖတ်တဲ့ပုံကိုယ်တွေရှိတယ်ငါစကားဆလို့မပိုင်ဘူးဆိုတော့သူထိုင်နေတဲ့ဒီပေါ်မှာအကြာကြီးဟိုပုဂ္ဂိုလ်ရဲ့နမတ်ဖတ်ပြီးတဲ့အထိဆောင်ကျွန်တော်ကလည်းတလိုက်လိုက်ခံစားနေရတဲ့အချိန်တွေကကုန်နေပြီအချိန်တွေက5မိနစ်ကုန်သွားပြီသူထိုင်နေတာဟိုပုဂ္ဂိုလ်ရဲ့ပြီးတဲ့အခါကျတော့မှဘာပြောလဲဆိုဘာရဲကျွန်တော်နောက်ထပ်15မိနစ်ပဲကြာတဲ့စကားပြောဘူး15မိနစ်ပဲကြာတော့တယ်တဲ့ခင်ဗျားတို့နမတ်ဆွန်နတ်ဖတ်ခြင်းတဲ့လူအပြင်မှာဖတ်လိုက်ပါအတွင်းထဲမှာမဖတ်တော့နဲ့အပြင်းမနေရာတွေရှိတယ်ကျွန်တော်စကားဆတော့
ခွင့်ပြုချက်ယူပြီးမှနောက်ထပ်ဘသူမှဆွန်းနှမဖတ်တော့နဲ့တဲ့ကျွန်တော်စကားဆမဖတ်ကျင်တဲ့လူအပြင်မှာပတ်ပါအဲ့တော့ဒါပါလေဆိုရင်နမတ်ဖတ်နေတဲ့လူရှိရင်တရားမပြောနဲ့ဒုအာတောင်အကျယ်ကြီးတောင်းဝဲမရှိဒုအာနောက်မှာမဇဘူးလိုက်တဲ့ပုံကိုယ်တွေရှိတယ်မဇဘူးလွတ်သွားတယ်တရကားလွတ်သွားတယ်နရကားလွတ်သွားတယ်နောက်မှာပြန်ဖြည့်နေတဲ့ပုံကိုယ်တွေရှိတယ်ဒီမှာဒူအာတောင်းတဲ့လူကအစပ်ပြီးရင်ဖဂျရ်ပြီးလို့ရှိရင်အော်ကြီးဟိတ်ကျဲတဲ့ဒူအာတောင်းရင်ဘိုးပုပ်ကိုရဲ့နမတ်မထိခိုက်ဘူးလားဒီမှာရဘနာဇလမ်နာဇူမာအလ်ဟမ်ဒူလ illah ရဘ်လ်အာလမင်ဆူရာ်ဖာတီးယာဖတ်နေတာကသူ့ဆူရာ်ဖာတီးယာကမထွက်တော့ပဲဒီရဘနာဇလမ်နာသူ့ပါးစပ်တက်ကထွက်တယ်အဲ့တော့ရှရီယတ်တရားတော်ကနမတ်ဖတ်နေတဲ့ပုပ်ကိုပလီမာတနည်းအားဖြင့်တားတာတော့ခတ်ပြီးတားတာဒါလည်းတားတာအော်ကြီးဟစ်ကျဲလုတ်ပြီးတားတာဒါလည်းတားတာပဲယူမာနေတောက်ကြနေအပြင်မှာကျန်တာအော်ကြီးဟစ်ကျဲကောက်တဲ့ပလီအတွက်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 ကျန်တာကျန်ဟာတချို့ပလီတွေမှာရှိတယ်ပလီကကျင်းကျင်းလေးကြောင်းတော့ပါကြောင်းတော့ပါအလူငွေတွေပေးကြပါဆိုတော့ဒီမှာနမတ်ဖတ်တဲ့လူတွေရဲ့အနားထဲမှာအဲ့ဒီကျန်တာကောက်တဲ့အတန်တွေကထိုးပဲလားရှရီယတ်တရားတော်ရမပိုင်ဘူးဒါလည်းတားခြင်းတစ်မျိုးပဲပလီဆရာရဲ့တော့အကျယ်ကြီးတောင်းတယ်ဒါလည်းတားခြင်းတစ်မျိုးပဲပလီဆရာကနမတ်ဖတ်နေတဲ့ပုံကိုယ်တွေရှိပါလျက်နဲ့ထပြီးတရားဟောတယ်ဒါလည်းတားခြင်းတစ်မျိုးပဲပုံကိုယ်တယောက်ကနမတ်ဖတ်နေတယ်ဆိုဘေးမှာဇစ်ကစ်တီလာဝတ်တော့အကျယ်ကြီးလုပ်ခွင့်မရှိဘူး။တီလာဝတ်ကုရ်အန်ကျမ်းတော်များရဲ့တီလာဝတ်အကျယ်ကြီးမလုပ်အောင်ပလီထဲမှာလာပြီးမှဟာဖစ်ဆာကုရ်အန်ကျက်နေတဲ့အကျယ်ကြီးကျက်နေတဲ့ဘေးမှာနမတ်ဖတ်နေတယ်ဟာဖစ်ဆာအဲ့လိုကျက်ခွင့်မရှိဘူး။စိတ်ထရပဲကျက်မဟုတ်လို့ရှိရင်အိမ်ပြအိမ်မဖတ်ပဏိရောနမတ်ဖတ်နေတဲ့လူတွေရှိပါလျက်နဲ့ဇစ်ကရ်တောင်းမှလာအီလာအီလာလာကျဲကျဲဖတ်ခွင့်မရှိဘူးအဲ့တော့ဟဇရတ်မုဖ်တီရှဖီဆာဗရာမတ်တူလာလေးကအမင်းရှိတယ်တားတဲ့အမျိုးအစားတွေအများကြီးရှိတယ်ဒီအမျိုးအစားတွေလည်းပဲနမာဇီရဲ့နမတ်မှာသူ့ရဲ့အာယုံပြည့်စုံလောက်အောင်ကိုကဒီမှာဖတ်နေပြီဆိုရင်ဒီပုဂ္ဂိုလ်ဒုက္ခရောက်ပါဒါလည်းတားတာအဲ့တော့ဝမန်အဇလမ်မမ္မနအမဆာဂျီဒ်အလ္လာဟ်ပလီမလာကနေလို့ပြောတာနဲ့ပလီတဲကိုလာပြီးတော့နမတ်ဖတ်နေတာကိုကိုကတားပလိုက်တာနဲ့အတူပဲတဲ့ပလီတဲမှာလာပြီးတော့အော်ကြီးဟစ်ကျဲစကားပြောမယ်ကုရ်အန်တီလာဝတ်လုပ်မယ်ဒုအာတောင်းမယ်တရားဟောမယ်အဲ့ဒါကြောင့်ပလီဝစ်ကျောင်းတော်ထဲမှာနမတ်ဖတ်နေတဲ့ပုံကိုယ်တွေရှိတဲ့အချိန်မှာတရားစမဟောတဲ့အဲ့ဒါလေးစားတဲ့ဟဇရတ်မုဖ်တီရှဖီဆာဗရာဟမတ်တူလာလေးကအမိရှိတယ်အဲ့တော့ပလီဝေကျောင်းတော်ရဲ့အာဒပ်နဲ့အဒပ်တွေကတော့အများကြီးရှိတယ်အဒပ်တွေအင်တန်ကြီးကျယ်တဲ့အဒပ်တစ်ခုကတော့ပလီဝေကျောင်းနယ်ထဲလာပြီးတာနဲ့ပထမဦးဆုံးတဟီယတ်ုလ်မစဂျစ်နမာဇ်ရကတ်ဖိုင်တာဆွန်နတ်တဟီယတ်ုလ်မစဂျစ်ကာဘာကျောင်းတော်ကြီးရောက်သွားရင်တော့ကာဘာကျောင်းတော်မှာလူတယောက်ကသဝါဘလုပ်မယ်ဆိုလို့ချင်းတဟီယတ်ုသဝါဘနစာကာဘာကျောင်းတော်မှာတော့သဝါဘရှိတာကိုဒီမှာသဝါဘမရှိဘူးဒီမှာသဝါဘလုပ်ခွင့်မရှိတဲ့အခါကျဒီကာဘာကျောင်းတော်မှာအပမစဂျစ်ေနဗဝီမစဂျစ်ေအခ်ဆာအပအဝင်ပလီတိုင်းပလီတိုင်းမှာဝင်သွားရင်တဟီယတ်ုလ်မစဂျစ်နမာဇ်နရကာတ်ဖတ်တာဆွန်နတ်ပဲအဲကာဘာကျောင်းတော်ကြီးဝင်သွားရင်တော့ကာဘာကျောင်းတော်ကြီးကိုသဝါဘလုပ်ရတဲ့အတွက်သဝါဘနဲ့စတဟီယတ်ုသဝါဘလို့ခေါ်တယ်သဝါဘနဲ့စပြီးမှသူကတိတိဟာလုပ်ချင်တာလုပ်တော့ဒါကပလီဝေကျောင်းတော်ရဲ့ဝင်တဲ့အတပ်တွေညာခြေနဲ့ဝင်ဘယ်ခြေနဲ့ထွက်ညာခြေနဲ့ဝင်ဘယ်ခြေနဲ့ထွက်ဒူအာဖတ်ပြီးဝင်ဒရုရှိရီဖတ်ပြီးဝင်ဘစ်စမิลလာအစ္စလာတူဝဆလာမူအလာရာဆူလလာအလ္လာဟုမ်မဖ်တဟ်လီအဘဝါဘရဟမတ်ဒီပြီးတော့မညာချင်းနဲ့ဝင်ဖတ်ပြီးဆိုလို့ရှိရင်လေဘစ်စမิลလာအစ္စလာတူဝဆလာမူအလာရာဆူလလာဆလ္လာလာဟူအလัยဝဆလမ်ပြီးတော့မှအလ္လာဟုမ်အင်နီအစ္အလူကမင်ဖဒလစ်ဘယ်ချင်းနဲ့ထွက်ဖနစီပြီးဆိုညာချင်းနဲ့ဖနစစီဒီဆွန်နတ်တော်ငါးချက်ကပလီဝင်ပလီတွေ့ဒီအာယတ်တော်ရဲ့အဆုံးပိုင်းမှာဟဇရတ်မုဖ်တီရှဖီဆာဗရာဟမတ်တူလာလေးကဒီအဒပ်ကိုရေးထားတယ်ပလီဝေကျောင်းတော်ထဲမှာအဒပ်ကိုရီအာယတ်မလုပ်နိုင်ဘူးဆိုရင်တဲ့ပလီမှာဖရတ်ဖတ်ယုံပဲဖတ်ပြီးပြန်တော့ပလီမှာအကြာကြီးထိုင်နေခွင့်မရှိ
ကိုထိုင်းနေလို့ဒုနီယာစကားကိုပလီဝေကျောင်းတော်ထဲမှာပြောပြီးလိုက်မယ်လို့ယူဆရပြီဆိုရင်ပလီတဲကအမြန်ဆုံးထွက်ပါအဲပလီတဲဝင်ပြီဆိုတာနဲ့ဒုနီယာနဲ့အဆက်ပြတ်ပြီးတော့အဲ့တော့ handphone နေပိတ်ခိုင်းတာခါလစ်ကိစာအဘီရာဗတာကိုင်ဟိုရာဟဲမခလုကိစာရာဗတာဘန်ကာဒိုအဘီခါလစ်နဲ့အဆက်အသွယ်လုံတော့မယ်ဆိုတော့မခလုကနဲ့ဒါခါလစ်ရှိလာတာဖန်ဆင်းရှင်ကြီးလာတဲ့ဖန်ဆင်းကနေတဲ့အားလုံးအဆက်အသွယ်ဖြတ်ပြီးဝင်ခဲ့တော့ဒါကတော့အာဒါဘီမစဂျစ်ပဲဒီအာယတ်တော်ရဲ့အောက်ခြေမှာမုဖ်တီရှမီစာဗရာမတူလာလိုက်ကမအာရီဖူလ်ကုရ်အန်ကျမ်းထဲမှာရေးသားဖော်ပြထားတယ်ဒီအာယတ်တော်ရဲ့အဆုံးမှာအဲ့တော့အလာရှိမဲ့တခင်ကမိုမင်နေကိုမက္ကာရှင်မြို့တော်ဝင်လာကိုတားလိုက်တဲ့အခုနမုရှရစ်တွေနဲ့ပတ်သက်ပြီးဗာမိတ်ရှိလဲဆိုရင်လဟုမ်ဖစ်ဒူနီယာခိဇ်ဒီကာဖီရ်မိဆာကောင်းနေတဲ့ဒီကနေ့တော့မွတ်စလင်တွေကိုသူတို့ရဲ့စွာအားတွေသူတို့ရဲ့အာနာကိုအတုံးပြုတ်ပြီးတော့တားလိုက်နိုင်တယ်အင်ရှာလောက်သာလားမကြခင်တနေ့ပါတဲ့လဟုမ်ဖစ်ဒူနီယာခိဇ်ယွန်လောကကြီးမှာပဲတိတ်မကြတော့တနေ့မှာအင်တာအောက်တန်းကြခြင်းအကြီးမာတော့အောက်တန်းကြခြင်းကိုသူတို့ရရှိကြလိမ့်မယ်အောက်တန်းကြတဲ့အစိမ့်ကိုရောက်သွားလိမ့်မယ်လဟုမ်ဖစ်ဒူနီယာခိဇ်ယွန်အဲ့တော့အောက်တန်းကြတဲ့အစိမ့်ကိုဘယ်လိုရောက်သွားလဲဆိုပြီးခဲ့တဲ့အပတ်ကကျွန်တော်နောက်ဆုံးမှတင်ပြတယ်حضرت علامہ ابن شہاب زہری رحمۃ اللہ علیہ کا میں شیرہ مسلم نے نے کافر نے نے کولو سسا ہو دگا مشی دا مشی توا نہیں توا کو یا گئے رہے کا چلو مسلم نے یہ کو جن تیار ہے کافر نے کا ارا دی کو انی کا لیلا کو یا لے دے کا چلو مسلم نے کو یہ تیلا تسا تماری دی آلوں تی پی ما با پھٹ کون لے سو یوا لوں جو میو لوں جو امیو تا لوں جو မျိုးစုလိုက်မျိုးစုလိုက်အစ္စလာမ်သာသနာတွေဝင်ကုန်တာအစ္စလာမ်သာသနာတွေဝင်ကုန်တဲ့အခါကျတော့မွတ်စလင်တွေအားပြည့်သွားပြီဟိဂျရီတက္ကီရဲ့ကိုးခုနှစ်မှာရမဒန်နဲ့ဆလ္လလာဟူအလัยဟိဝါဆလမ်မက္ကာမြို့ကိုတင်ပိုက်မက္ကာမြို့ကိုတင်ပိုက်ပြီးတဲ့အခါမှာရမဒန်နဲ့ဆလ္လလာဟူအလัยကုရ်အန်ကျမ်းတော်များကြားမက္ကာမြို့ကိုတင်ပိုက်ပြီးတဲ့အခါမှာยาอัยยูฮัลลซีนาอามะซูเราะห์ตอบะมายาอัยยูฮัลลซีนาอามะนูอินนัมัลมุชริกูนนัจซุนฟะลายักรบุลมัสญิดัลฮารามะบะอ์ดะอามิฮิมฮาซาบาไม่ชี้เลยสิโอ้มุมินตูรอซินอปองโลเดมุชริกติฮาเดมะตั่นเนลูกิผิดมะตั่นมูเดตูรอแท้มาตูรอกะมะตั่นจาวฟะลายักรบุลมัสญิดัลฮารามะบะอ์ดะอามิฮิมฮาซาဒီနှစ်နောက်ပိုင်းမှာဒီနှစ်ကစပြီးနောက်မုရှရစ်တွေဒီကာဘာကျောင်းတော်တွေကိုမဝင်စေနဲ့ဖလာယက်ရဘุลမစဂျစ်အလ်ဟာရမ်မစဂျစ်အလ်ဟာရမ်အနီးမလာစေနဲ့ဘာဒအာမင်ဟာဒာဒီနှစ်နောက်ပိုင်းမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဝဆလမ်ကအဲ့ဒီအာယတ်တော်ကြားပြီးတဲ့အခါမှာမုရှရစ်တွေယဟူဒီတွေအားလုံးကိုအဲ့ဒီမက္ကာမြို့နဲ့မဒီနာမြို့ကနေအားလုံးပြည်နေတာပေးတာဒီနေနာပေးတာမင်းတို့တွေအစ္စလာမ်သာသနာကိုလက်ခံရင်လက်ခံလက်မခံဘူးဆိုလို့ရှိရင်တော့မင်းတို့ tax ပေးရမယ်အခွန်ပေးပြီးမှမွတ်စလင်တွေရဲ့လက်အောက်မှာနေရကာတီလူကုရ်အန်ကျမ်းတော်ဒီအာယတ်တော်ရဲ့အဆုံးမှာဟတ်တာယုတ်ုလ်ဂျီဇီယာတအိုင်ယတ်ဝဟုံဆာဂီရူကုရ်အန်ကဆိုရဲحتى يعطوا الجزيه ده اسلام သာသနာတဲ့ဒီလူတွေဝင်ရင်ဝင်မဝင်လို့ရှိရင်သူတို့လူကုန်ပေးပြီးမွတ်စလင်တွေရဲ့အုပ်ချုပ်မှုရဲ့အောက်မှာနေရမယ်ဆိုတော့တစ်ချိန်လုံးကကာဘာကျောင်းတော်နဲ့မက္ကာမြို့တစ်ခုလုံးကိုသိမ်းပိုက်ထားတဲ့ကာဖီရ်မုရှရစ်တွေဘယ်သူလဲအောက်ရောက်သွားလဲဆိုမွမင်သူတို့စီနေလက်လက်အောက်ရောက်သွားပြီးအခွန်ပေးနေရတဲ့အဆင့်ရောက်သွားအဲ့ဒါကြောင့်လဟုမ်ဖစ်ဒူနီယာခိဇ်ယွန်သူတို့တွေကိုအလာရှိမတခင်ကတဲ့အောက်တန်းကြမှုများမကြမီပေးလိုက်မယ်အောက်တန်းကြကုန်ပါဒါကြောင့်မုရှရစ်တွေနဲ့ပတ်သက်ပြီးကုရ်အန်ကဆိုရဲအင်နမလ်မုရှရီကူနနဂျစ်မုရှရစ်တွေဟာတဲ့နဂျစ်စီနဂျစ်ဆိုတာကမတတ်တဲ့လူတွေအိမာအာလင်ပညာရှင်တွေအုပ်စုနှစ်စုကွဲတချို့ကပြောလဲဆိုမုရှရစ်တွေဟာတဲ့အယူဆလူခန္ဓာကိုယ်တော့တတ်ပါတယ်
အနာကိုတော့တတ်နေဒါပေမဲ့သူတို့ရဲ့ယုံကြည်ချက်တွေမတတ်သူတို့ရဲ့ယုံကြည်ချက်တွေမတတ်တဲ့အတွက်အလာရှင်မသခင်ကမုရှရိကတွေမတတ်ဘူးလို့ပြောတာလူတွေကတော့တတ်တချို့ကဘာမိတ်ရှိလဲဆိုမဟုတ်ဘူးမုရှရိကတွေကအပြင်ပိုင်းကောအတွင်းပိုင်းမှာမတတ်ကြဒါကြောင့်လည်းပဲဟဇရတ်ဥမာရ်ဘနူအဗ်ဒူလ်အဇီဇ်ရဟမတူလာအလัยအုတ်မင်းလုံးအုတ်ချုပ်တဲ့ခေတ်ကမုရှရိကဘဲမုရှရိကမကာဘာကျောင်းတော်ကိုမဝင်ရဘူးမစစ်တဲ့နဘူးမဝင်ရဝင်ခွင့်မပေးဘူးဒါကြောင့်တချို့ပညာရှင်တွေအာလင်ပညာရှင်တွေကဘာမိတ်ရှိတယ်ဆိုပလီတဲ့ကာဖီမုရှရိကဝင်ခွင့်မပြုဘူးဒါပေမဲ့ဟဇရတ်အီမာမီအဗူနီဖာရဟမတူလာအလัยကဘာမိတ်ရှိတယ်ဆိုမုရှရိကတွေရဲ့မတန့်ကြီးဟာတဲ့ယုံကြည်ချက်ပိုင်းဆိုင်ရာမတတ်တာလူကတော့တတ်ရေချိုးလာတဲ့တတ်တယ်ဒါပေမဲ့ယုံကြည်ချက်တွေမားနေတဲ့အတွက်သူတို့တွေဘာဖြစ်တယ်လဲဆိုရင်မတတ်ဘူးအဲ့ဒါကြောင့်ပလီဝေကျောင်းတော်တွေဝင်ခွင့်မပြုပါဘူးအဲပလီဝေကျောင်းတော်တွေဝင်မယ်ဆိုအမမ်ဆာကီကဝင်ခွင့်ပြုနိုင်တယ်လူကတော့တတ်တယ်ယုံကြည်ချက်မတတ်ဒါကြောင့်ဘုရားတို့ကြားဘူးလိမ့်မယ်ဟောယမန်နိုင်ငံကမုရှရိကကောင်းဆောင်တယောက်တမန်တော်မြတ်ကြီးဆလ္လလာဝါလိဝဆလမ်စစ်ပွဲတစ်ပွဲမှာဟမ်းမိပြီးတမန်တော်မြတ်ဆလ္လဆလမ်ကြီးခေါ်ယူလာခြင်းခံရတယ်။ဟဇရတ်အူဆူမာမာဘင်ဥသာဒီပုဂ္ဂိုလ်ရဲ့အကြောင်းအဘူဒါဝုကျမ်းထဲမှာရှိတယ်။ဆူမာမာဘင်ဥသာစစ်ပွဲတိုက်ပွဲတစ်ပွဲမှာဟမ်းမိလိုက်။မစဂျစ်နဗဝီထဲမှာခေါ်လာပြီးမှတိုင်းတိုင်းမှာကြိုးနဲ့ကြည့်တာ။ဖတ်ပြလို့မရဘူး။မုရှရိကကောင်းဆောင်မုရှရိကကောင်းဆောင်ကိုဘယ်မှာခေါ်လာလဲမစဂျစ်နဗဝီထဲခေါ်လာတယ်ခေါ်လာပြီးမှတိုင်းတိုင်းမှာကျိုးနဲ့ချီတာအဲ့တော့မုရှရိကပလီထဲတမန်တော်မြတ်ဆလ္လာဆလ္လာဝင်ခွင့်ပြုခဲ့တာပဲကျိုးနဲ့ချီထားတဲ့၃ရက်တိတိချီတယ်မု슬လင်တွေနမတ်ဖတ်တာကိုသူမြင်တယ်မု슬လင်တွေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ကူးလူဆက်ဆံတာမြင်တယ်မု슬လင်တွေအပေးအယူမြင်တယ်မု슬င်ရဲ့ဇာရိတာလဲအနိကလေးလာခွင့်ရတယ်ဒါတွေအားလုံးသိပြီးတဲ့အခါကျပထမတရက်နေပြီးတော့ပလီဝေကျောင်းတော်ထဲမှာပဲတမန်တော်မြတ်ဆလ္လာဆလ္လာဟ်ကသွားပြီးဆိုမာမာတဲ့မင်းမု슬င်တွေကိုအနိကကြည့်ပြီးပြီဟုတ်လားမင်းဆန္ဒပဲလို့ရှိတယ်အစ္စလာမ်သာသနာလက်ခံလားသို့မဟုတ်မင်းရဲ့ဆန္ဒပဲလို့ရှိတယ်ဆိုဆိုမာမာဘင်ဥဆာလ်ကခမည်းပဲပြောတယ်ဘာလို့ရှိကျွန်တော်ကိုတတ်ချင်လဲတတ်လို့ရတယ်တတ်ပလိုက်ကျွန်တော်အစ္စလာမ်သာသနာလည်းမဟုတ်ဘူးနောက်တစ်ခုဘာပြောလဲဆိုခင်ဗျာကျွန်တော်ရှိရဖိဒယရောကြီးဘလောက်ယူခြင်းလဲပြောယူလိုက်သို့မဟုတ်ကျွန်တော်ကိုလွတ်ပေးခြင်းလဲလွတ်ပေးလိုက်သုံးခုတည်းကတစ်ခုကိုတော့ခင်ဗျာလို့တတ်ချင်တတ်ကျွန်တော်ရှိရအဲ့လားဒဏ်ကြီးယူခြင်းယူသို့မဟုတ်ကျွန်တော်ကိုလွတ်ချင်လွတ်လိုက်ဒီသုံးခုတည်းကခင်ဗျာတိုက်တဲ့လမ်းကိုရွေးလိုက်ကျွန်တော်ကတော့အစ္စလာမ်သာသနာလက်ခံဖို့မရှိဘူး။ဟဇရတ်ဆူမာမာဘင်ဥသာရ်ရာဒီအလာဟူတာအလာဟူအစ္စလာမ်သာသနာလက်မခံခင်ကပထမတည့်ရတမန်တော်မြတ်ဆလ္လာလဟ်အလိုင်းကမေးပြီးဒုတိယရက်ပြန်မေးတယ်။ဆူမာမာတဲ့မိစ္ဆန္ဒဘယ်လိုရှိလဲ။မနည်းအတိုင်းပဲ။ဘာမှမပြောင်းလဲဘူး။တတိယရက်ရောက်တော့မစဂျစ်နဗူဝီထဲမှာပဲ။ဆူမာမာတဲ့မိရဲ့ဆန္ဒဘယ်လိုရှိလဲ။ဆူမာမာဘင်ဥသာရ်ရာဒီအလာဟူတာအလာဟူကမနေ့ကဘယ်လိုကျွန်တော်ရဲ့ခံစားချက်တွေလဲဒီနေ့လဲကျွန်တော်ခံစားချက်ဒီတိုင်းပဲလွတ်ချင်လွတ်ပေးတတ်ချင်တတ်သို့မဟုတ်ရော်ကြီးယူချင်လဲယူကြိုက်တလောက်တောင်းပေးမယ်ကျွန်တော်အမျိုးသားတွေဆီမှာလိုက်ကြောကြီးပေးတမန်တော်မြတ်ဆလ္လာလဟ်အလိဝဆလမ်ကဆာဟာဘာတာဝကတွေကိုခလ်လစဘီလာသူ့ကိုဖွင့်ပေးလိုက်တော့လွတ်ပေးလိုက်တော့တဲ့ကြိုးတယ်ဖြီလိုက်กว่าကက်သွားဟဇရတ်ဆူမာမာဘင်ဥသာရ်ရာဒီအလာဟူတာအလာဟူ၃ရက်တည်တည်မစဂျစ်နဗဝီမှာနေတာဖမ်းတာတာကျိုးနဲ့တောက်ထားတာတိုင်မှာခြီးထားတာ၃ရက်ပြည့်တော့တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ဆက်ပြီးမပြောတော့ဘူးမင်းသွားခြင်းလဲသွားတော့လွတ်ပြေးလိုက်တဲ့အခါကျတော့ဆူမာမာဘင်ဥသာရ်ရာဒီအလာဟူတာအလာဟူကမစဂျစ်နဗဝီရဲ့ဘေးဆွမလွန်ကြတဲ့ချောင်းဝင်ဆွမလွန်ကြတဲ့ချောင်းထဲဝင်သွားပြီးမှရေချိုးတယ်ရေချိုးတန့်စင်ပြီးမှပြန်ရောက်လာပြီးတော့တမန်တော်မြတ်ဆလ္လာလဟ်အလိုင်းရဲ့လက်ဝဲမှာအရှဒုအလာအီလာဟ်အီလလာဟ်ဝအရှဒုအန်မုဟမ္မဒန်အဗ်ဒူဟူဝရဆူလူကလီမာဖတ်မွတ်စလင်ပြည့်တယ်
အကယ်၍သာပထမယက်ဒီကသူအစ္စလာမ်သာသနာနဲ့ဝင်ကျင်လဲဝင်လို့ရတာတမန်တော်များပြည့်စုံအောင်ဆိုတာမင်းနေတယ်ဆိုမှမမင်းဆန္ဒပဲလို့ရှိအစ္စလာမ်သာသနာနဲ့ဝင်မလားသုံးခုတည်းကတစ်ခုပဲတတ်ချင်တလွတ်ချင်လွတ်ရောကြီးတောင်းကျင်တော့တောင်းကျုပ်အစ္စလာမ်သာသနာနဲ့ဝင်ဖို့မရှိအဲ့ဒီအချိန်တော့ကအစ္စလာမ်သာသနာနဲ့ဝင်ရင်လူတွေပြောခံရလိမ့်မယ်လူတွေပြောတာကိုခံရလိမ့်မယ်ဆိုမှမှကြောက်ပြီးဝင်သွားတာအစ္စလာမ်ကာဒလာကိုနစ်နစ်ကာကချစ်လို့နစ်တက်လို့ဝင်တာမဟုတ်ဘူးလို့လူတွေသဘောက်ကြလိမ့်မယ်အဲ့ဒါကြောင့်အစ္စလာမ်ကာဒလာရဲ့အနစ်သာရတွေမွတ်စလင်တွေရဲ့ကိုကျင့်တရားတွေသိပါလျက်နဲ့ဝင်မခံခဲ့ဘူးတမန်တော်မြတ်ဆလ္လာလာလွတ်ပေးလိုက်ခါမှအနီးမှာရှိတဲ့ဆုံမလွန်ကြနဲ့သွားရေချိုးတန့်စီပြီးမှလာတယ်အစ္စလာမ်ကာဒလာနဲ့ချက်ချင်းဝင်တယ်حضرت سمامہ بن قصال رضی اللہ تعالی عنہ دی حدیث تو ابو داؤد شریف کتاب الجہاد میں دی حدیث ہے حضرت سمامہ بن قصال اچھا مشرک کیا کو تمام نبی صلی اللہ علیہ وسلم مسجد نبوی رے میں توین دا اور تچو پنیا شینیا با میں چلو تو مشرک کا رے نجس نجس لو پیو را تو ہا نجاست پہ متن نے لو پہ سرا اٹوی کھوری متن نا لو یہ کھاندا کا رو تن အဲ့ဒါကြောင့်ကျွန်တော်တို့ပလီတွေထဲမှာတချို့ဒီထဲတော့ဝင်ခွင့်မပြုသင့်ဘူးဒီထဲတော့တချို့နယ်လက်ပုံကိုယ်တွေတချို့တိုရစ်တွေပလီဝေကျောင်းတော်ရဲ့အပြင်ထိလာပြီးတော့မှလိမ့်လာကြတာလည်းရှိတယ်ကျွန်တော်တို့ညူးဒေးလီမှာဒေးလီမှာညူးဒေးလီမဟုတ်ဒေးလီမြို့မှာမြို့ဟောင်းမှာရှာဟီမစဂျစ်ရှိတယ်ရှာဟီမစဂျစ်ခင်ဗျားတို့ရောက်ဘူးလားမသိဘူးရှာဟီမစဂျစ်ဆိုတာအင်မတန်ကြီးကွဲစရာကောင်းတဲ့အိန္ဒိယနိုင်ငံကိုခင်ဗျားသွားလို့ရှိရင်ကြီးကွဲပါမယ်အကယ်၍သာတမိုင်းကိုတီးလို့ရှိရင်မွတ်စလင်နေနစ်ပေါင်းထောင်နဲ့ချီပြီးအုပ်ချုပ်ခဲ့တဲ့နေရာဟိန္ဒူတွေလည်းထပ်ပြန်ရောက်တယ်အဲ့ဒီမစဂျစ်ရှာဟီမစဂျစ်တင်တန်ကြီးကျယ်တဲ့ခန်းနာတဲ့ထဲဝါတဲ့ပလီကြီးဒီကနေ့ကဘာလဲခရီးတယ်တွေဝင်နေကြတယ်ဓာတ်ပုံရိုက်ကြဝင်ကြထွက်ကြအနစ်သာရပလီဝေကျောင်းတော်ထဲမှာရှိအပ်တဲ့အရာချင်းတွေရှိအပ်တဲ့အရာတွေပျောက်ဆုံးသွားပြီဒါကြောင့်မူဖဆက်ပညာရှင်တွေကပါမိတ်ရှိလဲဆိုရှင်ပလီဆိုတာကတဲ့အပြင်ပိုင်းဆိုင်ရာလပထဲဝါတာနဲ့မပတ်တယ်ပလီဆိုတာအပြင်ပိုင်းဆိုင်ရာလပထဲဝါမှုကိုပလီလို့မခေါ်ဘူးအင်နမာယာမူရစူရာတောဘာမှာပဲအင်နမာယာမူရမဆာဂျီဒ်လာမန်အာမနဘီလာဝလ်ယောမ်လ်အာခီရ်ဝအကာမဆလာတ်ဝအာတဇကာဝလမ်ယခ်ရှာအလ္လာအရင်ချင်း၅ခုရှိတဲ့ပုံကိုယ်တွေနဲ့ပလီဟာစီကားတတ်တာအရင်ချင်း၅ခုရှိတဲ့ပုံကိုယ်တွေအီမာအလ္လာဟ်ပေါ်မှာအီမာန်ယူလာတဲ့ပုံကိုယ်တွေနောက်ပြီးတော့ကယာမတ်နေ့ပေါ်မှာအီမာန်ယူလာတဲ့ပုံကိုယ်တွေနမတ်ဆွဲဆွဲမြဲမြဲဖတ်တဲ့ပုံကိုယ်တွေဇကာတ်ပေးတဲ့ပုံကိုယ်တွေစည်ရသားကြီးပေးတဲ့ပုံကိုယ်တွေအလ္လာဟ်မလွဲပြီးဘသူ့ကိုမှမကြောက်တဲ့ပုံကိုယ်တွေအဲ့ဒီအရင်ချင်း၅ခုရှိတဲ့ပုံကိုယ်တွေနဲ့ပလီဆိုတာစီကားတတ်တာပလီဝေကျောင်းတော်ထဲမှာနမာပလီဝေကျောင်းတော်မှာဇစ်ကီပလီဝေကျောင်းတော်ထဲမှာတီလာဝတ်မရှိရင်အဲ့ဒီအစဘစ်ဒါအတ်အလုပ်တွေရှရီအတ်မှာမရှိတာတွေလုပ်ပြီးဆိုအဲ့ဒါပလီစီကားတာပုတ်တော့အပြင်ပိုင်းဆိုင်ရာစီကားပေါ်ကြလဲပဲအတွင်းမှာ तू ကဘာဖြစ်သွားပြီလို့ဆိုလုံးဝ၆တွေ့သွားတဲ့သဘောပဲဒါကြောင့်ဟဒီသ်တော်တရက်မှာရတ္တမအေးစရာဟဒီသ်တော်တပိုက်ရှိတယ်တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကမင်းရှိတယ်တရက်ကြလို့ရှိရင်တဲ့အစ္စလာမ်ဆိုတာနာမည်ပဲကြလိမ့်မယ်ဝလမ်ယဘကမင်အလ်အစ္စလာမ်အစ်လာအစ်စမုတမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်ကမင်းတဲ့ခ ਿਆ မတ်နီးလို့ရှိရင်တဲ့မွတ်စလင်တွေနာမည်ပဲကြအဗ္ဒူလာအဗ္ဒူရာမန်အဗ္ဒူရရှိဒ်ခဒီဂျာဖာတီမာအခုဒီတချို့နေရာတွေမှာဟုတ်ရေလိုက်ပါအေယာဝတီဘက်မှာအေယာဝတီတိုင်းထဲမှာဖရီဒါတို့နဂျမာတို့အိမ်မှာဖျားနေရှိတယ်ဖရီဒါတို့နဂျမာတို့အိမ်မှာဖျားနေတယ်ဖျားစဉ်တင်ထားပြီးပြီနာမည်ကတော့ဖရီဒါပဲနာမည်ကတော့ဟပ်ဆာပဲဆလာလည်းပေးတယ်အစ္စလာမုအလัยကုမ်လည်းပေးတယ်ဒါပေမဲ့ဖျားစဉ်အတ္တမရမြတ်ဆလာလ္လာဟူအလัยဟိဝဆလမ်ကမြင်တယ်ကယာမတ်နီးလို့ရှိရင်တဲ့မွတ်စလင်နေမှာနာမည်ပဲကြံနောက်တစ်ခုမဆာဂျီဒ်ဟွမ်အာမီရာဝိယခရာပလီတွေအရာလှလိမ့်ပလီတွေ
ဖေအခုပလီတွေလာအရန်လာပလီတွေတအားလုံနေပြီတယောက်နဲ့တယောက်အပြိုင်နေအဲပလီကိုတကယ်ယူရကြောက်ကောင်းကောင်းနဲ့ပလီလာအောင်ပလီကောင်းအောင်ထေဝါအောင်ခန်းကြောက်ဒါအလအိမ်တော်ပဲဆိုတော့အခလားစနဲ့လုံရင်တော့ဒါကတော့လုံအပ်တဲ့ကိစ္စပဲဒါပေမဲ့တမန်တော်ဆက်လောက်ဆရာမြတ်ဟာဒီသ်တော်တပုတ်မှာကယမတ်ပြီးလို့ရှိရင်တဲ့လူတွေပလီဝိကြောင်းတော်တွေကိုအခြေခံပြီးတော့မာနထောင်လွားကြလိမ့်မယ်ငါတို့ပလီတွေ့လာမင်းမင်းတို့ပလီတဲ့တို့ပလီရတာတွေအဲဒါလို့အပြည့်အဆိုင်တွေဖြစ်လာလိမ့်မယ်မစာကြည့်တော့အာဘိရဝယခရာပလီတွေအရန်ထဲဝါခံညာနေလိမ့်မယ်တဲ့ဒါပေမဲ့ชอบตุ่ยนี่เลยอัลฮัมดุลิลลาห์เจนเราบักกะปลีริมาတော့အဲ့ဒီအဆင်းတော့မရောက်သေးဘူးလို့ထင်ပလီတွေမှာชอบตุ่ยမှုတော့อัลฮัมดุลิลลาห์မရှိသေးပါဘူးတော်တော်များများနေရာတွေမှာလည်းရှိကောင်းရှိမယ်တော်တော်များများနေပလီတွေတော့အရာလှဒါပေမဲ့နမာဇီကြီးလိုက်တဲ့အခါကျတော့9ယောက်ပဲရှိနမာဇီရှိရင်ကြီး9ယောက်ပဲရှိမယ်ဆိုတမန်တော်ဆရာတော်ပြတရားသီးဆိုနေသွားကိုက်အဲ့တော့ဒီမှာအဆုံးမှာအလ္လာဟ်ရှိဘတ်တခင်ကဒီကာဖီမုရှရစ်တွေမွတ်စလင်တွေကိုဝင်ခွင့်မပေးတဲ့အတွက်တရက်ကြာရင်သူတို့အောက်တန်းနောက်တန်းကြခြင်းခံရလိမ့်မယ်တဲ့မွတ်စလင်တွေအနိုင်ရပြီးမှကာဖီတွေကိုနှင်ထုတ်တဲ့မုရှရစ်တွေကိုနှင်ထုတ်တဲ့နှင်ထုတ်ခံရတဲ့အဆင့်ကိုရောက်သွားတာရှင်းဆက်ပြမရှိတဲ့ဝလာဟုံဖီလ်အာခီရတ်အာဇာဘွန်အဇီမ်အလ္လာဟ်ရဲ့အိမ်တော်ကိုလာတာကိုတားတဲ့ပုံကိုယ်တွေလောကကြီးမှာတွေသူတို့တွေအောက်တန်းနောက်တန်းကြယုံနေမကသေးပဲနဲ့တဲ့အာခိရတ်မှာဘာရအောင်လဲဆိုဝါလာဟုသူတို့အတွက်အာခိရတ်မှာအင်တာမကြီးမာတဲ့အဇာပြစ်တာရှိသေးတယ်ပြီးသွားရှေ့ရအာယတ်တော်မှာအလ္လာဟ်ရှိမတ်တခင်ကဘာအမိန့်ရှိတယ်ဆိုဝလစ်လာဟိလ်မရှရစ်ဝလ်မဂရစ်မရှရစ်ကိုမဂရစ်ကိုမရှရစ်ဆိုတာအရှိကိုပြောတယ်မဂရစ်ဆိုတာအနောက်ကိုပြောတယ်မရှိရကောမဂရစ်ပေါ်တဲ့ဒါတွေအားလုံးဟာအလအတွက်အလပိုင်ကဝလလာဟီလ်မရှရကဝလ်မဂရစ်ဒီအာယတ်တော်ကအမှန်တော့ဒီအာယတ်တော်နဲ့ပတ်သက်ပြီးအလ္လာမအစ်ဘနကသီရာမတူလာလည်းကတပ်စီလေးခုလုံးဖြစ်ရ၄မျိုးတင်ပြဒီအာယတ်တော်ကဝလလာဟီလ်မရှရကဝလ်မဂရစ်အနောက်ကောအရှိကောအလအတွက်ပဲဖြစ်တယ်အလာပိုင်တဲ့ဥစ္စာတွေဖြစ်တယ်ဘက်တိုင်းဘက်တိုင်းအလာပိုင်တယ်တောင်ကိုလည်းအလာပိုင်တယ်မြောက်ကိုလည်းအလာပိုင်တယ်အပေါ်လည်းအလာပိုင်တယ်အောက်လည်းအလာပိုင်အလာကကျွန်တော်တို့အခုနမတ်ဖတ်နေတယ်အနောက်ဖတ်ပဲလက်ဖတ်နေတော့ခင်ဗျားဘယ်လိုထင်လဲအလာအနောက်ဘက်မှာရှိတယ်လို့ထင်လို့လားဘယ်လိုထင်လို့အခုအနောက်ဘက်လက်ဖတ်တယ်ဆိုတော့ခင်ဗျားထင်နေလားအလာအနောက်ဘက်မှာရှိတယ်အလ္လာဟ်ဆိုတဲ့အရှင်ကဘက်ကင်းတဲ့အရှင်အလ္လာဟ်ရှင်မတ်တခင်ဘက်ကင်းတဲ့အရှင်ဒါကြောင့်တနည်းအားမှာတပ်စီလာလိုက်မယ်အလ္လာဟ်အရ်ရဟ်မာနူအလလ်အရှ်စ်စတဝါအလ္လာဟ်ကအရှ်ပလင်တော်ပေါ်မှာစွန့်စံမြန်းလျက်ရှိတော်မူတယ်ဆိုတော့အလ္လာဟ်ကအရှ်ပလင်တော်ပေါ်မှာစံမြန်းနေတယ်ဆိုတော့ဘယင်ဘယ်လိုစံမြန်းနေသလဲဘုရှ်ကအိမ်ဖြူတော်မှာရှိနေသလိုအလ္လာဟ်ရှင်မတ်တခင်ကလည်းသူ့ရဲ့ပလင်ပေါ်ပေါ်မှာစံမြန်းလျက်ရှိတယ်ဆိုတော့ဘယင်ထိုင်သလိုထိုင်နေတာလားအလ္လာဟ်ကအရက်ပေါ်မှာပဲရှိတာနောက်ဘယ်မှာမှမရှိတော့ဘူးလားခင်ဗျားပြောမယ်တပ်ပြတ်တဲ့နေရာတိုင်းမှာရှိတယ်တပ်ပြတ်တဲ့နေရာတိုင်းမှာရှိတယ်လို့အုတ်စုနှစုကွဲရောဟောဘိတ်ဘက်မှာအုတ်စုနှစုဖြစ်သွားအုတ်စုတစုကဘာပြောလဲဆိုအလ္လာဟ်နေရာတိုင်းမှာရှိတယ်ကွာအလ္လာဟ်နေရာတိုင်းမှာရှိတယ်ဆိုတော့ဒီတိုင်ထဲမှာရှိလားအလ္လာဟ်ရှိမတ်တခင်ကဒီကျွန်တော်တို့ခင်းထားတဲ့အခင်းရဲ့အောက်မှာရှိလားဒီအုပ်နေရာနောက်ထဲမှာပါလားအလ္လာဟ်ရှိမတ်တခင်ကပလင်ပေါ်အုပ်စုတစုကပြောတဲ့နေရာတိုင်းမှာရှိတယ်အုပ်စုတစုကဘာပြောလဲဆိုအလ္လာဟ်ကအရက်ပေါ်မှာရှိတယ်နှစ်ယောက်လုံးယန္တိပြစ်ကုန်တာယန္တိပြစ်ပြီးအဲ့ဒီကနေညို့တက်လာတာဖတ်တော်တောင်းရကရာတွေပြစ်ကုန်ပြီးမဝါဒနဝတာတွေဒီတကားတဲ့ယန္တိပြစ်တော့အလားအိုးယန္မပြစ်နဲ့မင်းတို့ဌာနချုပ်တွေသွားဖတ်ဝါတောင်းဖတ်ဝါဆောင်ဆိုတော့ဖတ်ဝါမုတ်တိကောက်ကြိုက်မုတ်တိကောက်ကြိုက်သွားရင်အာလာပြီပြဿနာတွေပြဿနာတွေလာပြီဆိုတော့ဘလောက်တိပြဿနာဖြစ်သွားလဲဆို
पली टलौने वो नछान छाम जे पली टलौने वो छाम फान छाम फान छाम फान सुना नहीं पली टलौने वो अल्लाह का पाई ने अल्लाह परिस अरश पली लो वो माशी रे सुरा कौन है हुबे बार अल्लाह निया रे माशी रे सुरा कौन है जिबला हाँ नमियोरे भी को अकॉम्पियत नारे पौवी दिया उला रा चलो ले गाँव का ऐ रुआ उलमा मा चनोआ डमता मु फतवा पिया रालो खाली ऐ रु मत्योरो भाई दिया हो दे ले चालो मिया दी दे ले चालो मिया दी दे ले चालो मिया खाली ऐ माजी रे साउ दे मलो ना हु हाजी तय मसों दे हु वरो तपक का काउंसी ओसु ने उलमा ओसु ने टाइप वे वेना उलमा ओसु ने काउंसी ओसु ने टाइप उलमा ओसु अरेस्ट पलेंडो बमा शीरे ओसु अरेस्ट पो मा जीरे दुआ बियो ओटियो का काउंसी या बा बियो अल्लाह निया रे मा जीरे हो अरे हुआ मा वाटा मो बू खम्या रो या म पिए ने यांगों थाना जौ दे को तवा तवा बियो बा लो फतवा टाउन सो रो काउंसी थाना जौ का ऊ तै ने चनो नया को फ्वै बी रे दे खया रो नया शिन रो आ प्रयत्नना बे अरे शिन या ला शिन ने खा जरो लाइ श्या रा श्या रा श्या रा बैठे तो आटो ही ले सो इमदादुल फतावा चाने मा हजरत मौलाना अशरफ अली साहब खान मी रहमतुल्लाह अलैह का डी डाई ये डरा डी औजु नजु ये रो आ रहा कोयला उधर मा औजु नजु आ बियो रे अल्लाह नियाराई मा शी रे नोटियो का बियो अल्लाह अरेस मा माशी रा रे नियाराई मा मशी मू रे हजरत खान मी जियो फतवा टेनाई डे आ या बार अरे उदय हो जनो बियो रे हाजी साहब खया बाम लाइदी श्याम नेरो साउदी खया चारा ले चनो लम गाऊ खया बेया बेया यूमला नेरो चनो लम गाऊ इमा हजरत थानी यो खया लखाना लखाना बो रे लखाना सु दिमा यो हाजी खया उर्दू कावो टट्टा हाजी तई उर्दू कावो टट्टा अरे तू फाजी रे होबी रे होबी सो खया फाजी ला अरे आलो लखाना सो लखाना लखाना सो यो चनो बादा ब्यान गे भी यो बनमा रे बाधा प्यान ढा लाइ जा रखा ने सोमा यो यू लाइ दो अरे साइन डोबे जनो अरे हजरत खान नी रहमतुल्ला लेगा अल्लाह पर अरश पलें दो बो मा शी नी रे लु प्यो रे लु ले मारे रे अल्लाह नी आ रही मा शी नी रे ले दू के दो एक नारे मारे की रे ले बेलो जी ले एक नारे मा फिर ले शी ला ले मुझे एक नारे यो ते बो ले दू कह दो अल्लाह नी आ रही मा शी रे सुरा कौन ले मारे अम्मा आ बा अम्मा ना बाले सु ये ने हजरत खान भी राम दुला इमदादुल फतावा किन समा ढ्वेरे मा खया फजी ले किन समा ढ्वेरे मा अम्मा ना बाले अल्लाह अशिमिया तखेंदी अरश पलेंडो ने ठू जा सल ये ठू जा सत्सा नी लिया शीरे नहीं मैं अल्लाह शी में देखी है तजल्ली अल्लाह ये इल अल्लाह शी में देखी है तीजे अरादी अया या गो सच्चा वलाई तकूलों को लौन छोड़ लिया शीरे तो रो कौन है अल्लाह अरश पुरान दाले सोता रे अर रहमान अल अर्श तवा अल्लाह शी में देखी है अरश पलिंदो बोमा सामियालिया जी रखे या बादा दिया बाजी रहे मैं हजरत थानवी का भैया सामिया नहीं दिलो महो पून और भैया अशी में ले ठाईने नौ फे मती हूँ भाभी नहीं ले तू मती हूँ अल्लाह का बक्का नहीं भी रो किन से ने अशी में और अल्लाह अशी में देखें अया यादी अल्लाह सो भाई यहाँ पे बे बे अपो ओ अशी बे नौ फे तौ बे म्याव बे आलो अल्लाह भाई और चनारो अल्लाह को इबादत लो निरो नफ़ बोले निरो इबादत लो डाबो अभी लो अल्लाह खाई नाल अल्लाह खाई नाल फिर हम पन्ना तनी आया माचनो सीन खांगे बूरे हो न पारा असा माले लाले में मचाके लारो में खुनाव ना नहीं है पी लामा तमाम तो यजी सल्लल्लाहु अलैहि वसल्लम पन्ना मस्जिद अक्सा बैगो ले भी नमाज अफो अमी जा सचाउला सखोनला मस्जिद अक्सा जेरूसलेम बैगो ले नमाज बन न
Now, Matamanumya sallallahu alayhi wa sallam ka, Ah, Hazrat Ibrahim alayhi sallam, akhere qibla, masjidi haram ba ko le bhi namaz phaje ne sadari kiya. Allah ka surah, ay surah Baqara, na parai asama, qad nara taqalluba wajhika fis sama, falanwalliyannaka qiblatan tardaha. O Muhammad, ati thapyan dalele kaungen ba ko mo mo chi ni ra nga mi ne. O Masjid Haram ba ko Makkah shwe myo ro ba ko le pi ro namaz phat pho amaiya cha la le ma la so pi ro wahi myo ni ra nga mi ne de. Hazrat Ibrahim alaihi salam le phat khe de qibla ba ko min le phat che na nga ti de. Da ma nga amaiya ba le Masjid Aqsa ba ko le pi phat Sachaula, Papi Roma. Fawalli wajhaka shatr al masjid al haram. Eh, mean it that the mipachine Kaba Chowno Beku, digni asabi, levi, patos, Amaja, or Amain Namiovia, or Kapa Masjid the Asabeku left Pakaine, Piva Bebele Pakainezu, Masjid the Haram Beku left Pakain. Or a depopuri go Tasali Pere, Elajimatakinga, Bebopuri Gule. Masjid haram ko la kwe ma ya le mino pyan ja ro la me ni ma la ya me di ni la kwe ma pyu bu so ro chi kwe wan ne zwa ne pyan bwa ro allah ka di ayat so cha pu walillahi al mashriq wal maghrib mino masjid haram ko ma me ni ba ne kwa mino masjid haram ko ma me ne re fa aina ma tuwalu mino ba ba ko le me le fa fa sama wajhullah ari ba ma allah chi re We don't piano. Pian be no by my Masjid Aqsa by would let me namaz pa. Arima Allah shi. Allah ye a main bema shi le. Arima Allah shi. Allah shi met the king at the Sunday be like a Dajao Diniyama Hazrat Imami Bukhari Rahmatullah Lane Imami Muslim Rahmatullah Lane Hadith to the book. Abu Dawood chane ma sin pyan tha le da Bukhari chane ma le di hadith so shi de Muslim chane ma le shi de Abu Dawood ma le pa Tamam Nabi sallallahu alaihi wasallam ka maine Masjid Haram ma namaz pha ma pai ma bo bu Masjid Haram ma ho pe le Allah ye be mye ji ma be pha pha namaz pai kwe mye ne ma twa pha namaz pai ne im tan chin myaw bi maung me ni de akhan ne ma le pha ไปเนี่ยชวีตะกงพญาบ่ตับผักก็ไปล่ะชื่อมายกทุบ่ရှိစေชื่อมายกทุบ่ရှိစေเนี่ยยกทุชื่อมาတော့ตั้วผักไม่ရှိเออตั้มเปียเนี่ยหนีดิเนี่ยมันสู้ไปเนี่ยธรรมะนบีศ็อลลัลลอฮุอะลัยฮิวะซัลลัมก็ไม่ได้ง่ากูเด้อัลลาห์ก็ทูจาเด้ เนอะมัตซีซัยงากูงากูฉีเปียนนบีตะมันรออี้นบีนี่ไม่ไปเกงากูไปตะคู่ก็โอ้ตีตัวคัมซันงากูรออย่างากูอัลลาห์ก็ไปเด้ละลัมยุตะฮุนนะอะฮะดุมมินัลอัมบิยาอิกับลีงาอี้เบนบีมาไม่ยากเกงตะคู่ก็บาเลยซื่อนุซิรตุบิรรอบิมะซีเราะตะชะฮรงากูเรอัลลาห์ก็รอบตะคู่ไปได้ ง่ายอเชิงวาตะคู่ไปได้อะไรอเชิงวาหาหอกตะละที่หลุติยอกขยี้ถั่วลงเช่นบลาเวเวไหนดะเลตะละตาขยี้ก็หนีพี่รอดอมาหลุติยอกก็ง่ากูเมียนพี่รออเจ้าเตียะนี่ณลงซาได้ဝင်ตัวอัลลาห์ก็ง่ากูอะลุอเชิงวาไปได้โหอเวจีก็นี่ลั่นพี่ตะมานะเนี่ยกูศ็อลลัลลอฮุอะลัยฮิวะซัลลัมกูจับมาอเชิงวาอะลอ เนี่ยมาได้อเชิงว่าง่ากูอัลลาห์ก็ไปได้ดิเป็นนบีตะมานะเนี่ยดิบ่ไปอูเด้วะจุอิลัตลิยัลอัรฎุมัสญิดันวะตะฮูราเอ้ง่ากูอัลลาห์ชิมัตตะกินก็บ่ไปได้เลยซื่อเมียจีไปได้เด้อะนี่เมียจีมานมัสผักขึ้นดีณอุมมัตกูไปได้เบเมียมาผับๆไปเบเมียจีบ่มาเวผับๆปลีเด้มามาบ่ โทนี่ละก้าวแม่ง่าเยอุมมัตตีง่ากูไปถ่าตะยัมมุมลุกขึ้นไปถ่าเนี่ยเบนบีกูมาตะยัมมุมลุกขึ้นไม่ใช่ขะยะนี่บ่ก้าวผิดลุเยบ่ต้องไหนลุเยบ่ชูไหนลุโยกาผิดนี่ลุอาจารย์ๆๆเยบ่ใช่ลุ
ရနမတ်ခတ်ချင်တယ်ဆိုရင်တရားမွန်ပြုတ်လိုက်ပါရေကြီးပေါ်လက်နှခါရိုက်တခါရိုက်ပြီးမျက်နှာကိုပို့နောက်တစ်ခေါက်သရုံစစ်ပါအောင်လက်တစ်ဖက်သရုံကိုပို့ပြီးတယ်နိယက်ပါအဲ့ဒါဒီအွမ်မတ်တရားခုဆူစီရတဲ့ဒီပြေအွမ်မတ်တွေမရခဲ့အဲ့ဒါကြောင့်ဘယ်ဘယ်ရှုတော့ဘယ်မြေကြီးပေါ်မှာပဲနမတ်ဖတ်ပါအလ္လာဟ်ရှင်မတ်တကယ်အဲ့ဒီနမတ်ကိုလက်ခံမစဂျစ်ေဟာရာမာမမဟုတ်ဘူးတဲ့မစဂျစ်ေနဗဝီမာမမဟုတ်ဘူးမစဂျစ်ေအခ်ဆာမာမမဟုတ်ဘူးအင်တန်ကြီးမြောင်းတဲ့ကြောင်ကြီးမြောင်းတဲ့တဲကုတ်ထဲမှာပဲနမတ်ဖတ်လေအလ္လာဟ်ရှင်မတ်တကယ်လက်ခံအဲ့တော့ဒီပုဂ္ဂိုလ်တွေဝမ်းနဲ့ပက်လက်ဖြစ်ပြီးမစဂျစ်ေဟာရာမ်ကိုမဝင်ရလေခြင်းဆိုတဲ့ဝမ်းနဲ့ပက်လက်ဖြစ်ပြီးပြန်နေတော့မှဒီအာရတော်ကြာမင်းတို့မချေကွဲနေနဲ့အလ္လာရှိမတ်တကယ်ကမင်းတို့ဟာလာဘယ်နေရာမျိုးမှာပဲနမတ်ဖတ်ပါအလ္လာလက်ခံတာပဲကွယ်ဖအယူမာရဂျူလင်အဒရကတ်ဟုဆလာတ်ဖလ်ယူဆလီဘယ်နေရာရောက်ရောက်တဲ့အဲ့ဒီမြေကြီးပေါ်မှာနမတ်ဖတ်လိုက်ဘယ်နေရာပဲရောက်ရောက်အဲ့ဒီမြေကြီးပေါ်မှာနမတ်ဖတ်ဝါဟီလတ်လီယလ်ဂနာအစ်ဝလမ်ယူဟီလီအဟဒ်ကဘလီငါအရင်ပုံကိုယ်တွေတဲ့စစ်နိုင်ပစ္စည်းတွေစစ်တုံးမန်းတွေစားခွင့်မရှိတစ်ဖက်နဲ့တစ်ဖက်စစ်တိုက်တဲ့တုံးမန်းပစ္စည်းတွေရတယ်အရင်တော့ကအဲ့ဒီပစ္စည်းတွေကိုတောင်ပေါ်မှာမီးရှို့ပြရတယ်မစားရဒါပေမဲ့ဒီအွမ်မတ်သူအွမ်မတ်သားများကျတော့စစ်တိုက်လို့ရတယ်စစ်တုံးမန်းပစ္စည်းတွေအားလုံးကိုချရိယတရားတော်ကစားခွင့်ပြုထားတယ်ထို့နည်းလည်းကောင်းပဲဝအုတ်တီသူရှဖာငါကိုအလ္လာဟ်ရှင်မတခင်ဒီအွမ်မတ်ကိုချုပ်ကယ်ခွင့်ငါကိုပေးထားတယ်ဘယ်နဗီကိုမှမပေးဘူးအွမ်မတ်တွေကိုချုပ်ကယ်နိုင်မဲ့ဂျဟန္နမ်အပင်ငရဲကတွေချုပ်ကယ်မှာဟာဒီသ်တော်မှာရှိတယ်တမန်တော်မြတ်ဆလ္လာဟူအလัยဟိဝါဆလမ်ကိယာမတ်နေ့ကြလို့ရှိကိယာမတ်နေ့ကြလို့ရှိရင်နဗီတမန်တော်မြတ်တွေအားလုံးအလတ်ထံတော်ဘာမှမခစားရဲဘူးအားလုံးမှာအပြစ်ကိုစီကိုစီလေးတွေရှိတယ်တမန်တော်မြတ်ဆလ္လာဟူအလัยဟိဝါဆလမ်တပါးတယ်ပဲဒီအလ္လာဟ်ရှိတော်ဘောမှာစိဒါဥချစိဒါဥချပြီးမှအလ္လာဟ်ကမေးမယ်အိုးမုဟမ္မဒ်မင်းဘာလို့ကျင်တာလဲအင်ဖာရာဆာမင်းဥချတာလားစိဒါလောက်တာလဲအကြာလာပါပြီနဖူးမလိုက်ပါတော့ကြွလိုက်ပါတော့ဝက်ရှ်ဖာသူရှက်ဖာအတင်ဟာတဲ့မိမိအွမ်မတ်သူအွမ်မတ်သားများနဲ့ပတ်သက်ပြီးရှဖာအတ်လုပ်ခြင်းလဲလုပ်မိရဲ့ရှဖာအတ်ကိုငါလက်ခံတော်မူမယ်အဲ့တော့ဒီရှပာအလုပ်ဖင်ငါကိုအလာရှိမတ်တခင်ချီးမြှင့်တယ်တဲ့ဒီပြည့်နဗီတမန်တော်မြတ်ဒီမရခင်ဝါဘူအစ်စတူအီလန်နာစီအာမာအဲအရင်အရင်နဗီတမန်တော်မြတ်ဒီကိုဆေလွတ်တာကအမျိုးသားတစုအတွက်ပဲဆေလွတ်တာအမျိုးသားတစုအတွက်ဆေလွတ်တဲ့တစ်မျိုးအတွက်တနိုင်ငံအတွက်တရွာအတွက်ဆေလွတ်တာငါကိုကြတော့တဲ့ဟုတ်နောင်လာနောက်သားအားလုံးကိယာမတ်ကဘာတယခင်နေ့ထိလာမဲ့လူတွေအားလုံးတကားကိုဆေလွတ်လိုက်တာဒီထူးကြကြငါးခုထဲမှာဘာပါတယ်လဲဆိုရင်မြေကြီးဘယ်မြေကြီးပေါ်မှာပဲဖြစ်ဖြစ်အလ္လာဟ်ရဲ့အစ်ဘာဒတ်ဆောက်တည်မယ်ဆိုအလ္လာဟ်ရှင်မတ်တကယ်လက်ခံတော်မူပဲဒါဟာတနည်းအားဖြင့်အခုနကြေကွဲဝမ်းနေပြီးမှမစဂျစ်ဟာရမ်ကိုမဝင်လိုက်ရလေခြင်းဆိုပြီးပြန်သွားတဲ့မွတ်စလင်တွေကိုတနည်းအားဖြင့်ဖြေသိမ့်လိုက်ခြင်းပဲသူတော်စင်ဘောတော်ဒါကတော့ပထမحضرت علامہ ابن کثیر رحمۃ اللہ علیہ کا دی آیت کو چا یا رہے پرما روایت کو تین پیا پرما اسو کو تین پیا دوتیا اسو کا با لے سو تمام نبی صلی اللہ علیہ وسلم کا امی شی دے تمام نبی صلی اللہ علیہ وسلم یہ کو جن دیا تمام نبی صلی اللہ علیہ وسلم مکہ کا نی مدینہ کو چوا لا ڈائیں چوا لا ڈائیں تو وہ مدینہ کا نی مکہ چوا لا ڈائیں چوا لا ڈائیں کلا اوں پو سی بھی رو کلا اوں نے کھئی ٹھو ကလောက်စီးပြီးခရီးထွက်တဲ့အခါကျကလောက်ပေါ်အကြာကြီးစီးရတာရက်ပေါင်းများစွာကလောက်ပေါ်စီးတဲ့အခါကျကလောက်ပေါ်မှာနဖလ်နမတ်စီးဖတ်တယ်ကလောက်ပေါ်မှာပဲထိုင်ပြီးမှနဖလ်နမတ်ဖတ်တယ်ဖတ်ခွင့်ရှိဖရဇ်နမတ်ဖတ်ခွင့်မရှိဖရဇ်နမတ်ကိုအကြောင်းမဲ့အစီအနေပေါ်မှာမဖတ်ရဘူးအကြောင်းမဲ့ဥပမာမိထားပေါ်မှာတော့ဖတ်ရမှာပေါ့လေးပြန်ပေါ်မှာတော့ဖတ်ရမှာပေါ့အဲတင်းမောပေါ်မှာတော့ဖတ်ရမှာပေါ့တင်းမောနမတ်တစ်ချေရောက်နေပြီတင်းမောပေါ်မှာဟာအစည်းနှင်းပေါ်မှာမဖတ်ရဘူးဆိုမဖတ်ဘူးဆိုမဖြစ်ဘူးလေးမြောင်ပေါ်မှာလည်းနမတ်ဖတ်ရမှာအခုကျွန်တော်တို့တချို့ပုံကိုယ်တွေပါတင်လဲဆိုနေရလေးမြောင်ပေါ်ရောက်မဖတ်တော့ယထာပေါ်ရောက်မဖတ်တော့တင်းမောပေါ်ကြိုက်မဖတ်တော့
အမှန်တော့ဘယ်အစည်းအဝေးမှဖြစ်ဖြစ်ဆင်းလို့ရရင်တော့ဆင်းရဆင်းလို့မရဘူးကိုပိုင်တဲ့ယထာမှာမဟုတ်ဘူးကိုပိုင်တဲ့လေရင်လည်းမဟုတ်ကိုပိုင်တဲ့သင်္ဘောလည်းမဟုတ်တဲ့အခါကျဆင်းမွေမရဆင်းမွေမရဘူးဆိုဖရဇမအဲ့ပေါ်မှာပဲဖားရတယ်အဲကိုပိုင်တဲ့အစည်းအဝေးဆိုအောက်ဆင်းဖားရအရကမာနမြတ်ကြီးဆလ္လာလာဟူအလัยဝဆလမ်ကကလအုပ်ပေါ်မှာခရီးထွက်ရင်းနဲ့အဲ့ဒီကလအုပ်ပေါ်မှာထိုင်လျက်နဲ့သွားလျက်နဲ့နဖိလ်နမတ်ဖတ်တော်မူလေးရှိတယ်။နဖိလ်နမတ်ကလည်းခေကာဘာကျောင်းတော်ဘက်ကိုလှည့်ပြီးဘယ်လိုဖတ်မလဲ။ကလအုပ်မျက်နှာဘယ်ဘက်ကိုမူးနေတယ်လဲ။အဲ့ဒီဘက်ကိုပဲလှည့်ပြီးနမတ်ဖတ်ရတာ။အဲဒါကြောင့်ဟဇရတ်အီမာမ်အဘူနီဖာရာမတ်ူလာလေးအီမာမ်ရှာဖီရာမတ်ူလာလေးအားလုံးကဒီနဖိလ်နမတ်ဖတ်တာကိုလက်ခံဒါပေမဲ့ဖရဇ်နမတ်ကိုတော့အစည်းအဝေးပေါ်မှာကလအုပ်ပေါ်မှာအောက်မစင်းမဲနဲ့ဖတ်ခွင့်မရှိဘူး။ထုံးနေလောက်မဲအစည်းအဝေးမစည်းပဲနဲ့အောက်ကိုခြေလျင်သွားလျင်းနဲ့လေခြေလျင်သွားနေတယ်နမတ်ဖတ်ရင်နဲ့သွားနေမှာဖတ်ခွင့်မရှိဘူး။ဖရဇ်နမတ်ကိုခြေလျင်ဖတ်ခွင့်မရှိဘူး။တနည်းအားမှာရရပြီးတော့ဖရဇ်နမတ်ဖတ်အဲတခုတော့ရှိတယ်။ဖေကာပညာရှင်တွေပညာရှင်တွေအားလုံးကဆိုတော့နောက်ကရန်သူလိုက်လာရန်သူကတတ်တော့မယ်အခြေအနေမိမိကိုရပြီဆိုရင်သူအရှင်တတ်တော့မယ်ဖမ်းမိပြီဆိုတတ်တော့မယ်နမတ်အချိန်ကလည်းရောက်နေပြီကိုကထွက်ပြေးနေရတယ်ထွက်ပြေးနေရတဲ့အခြေအနေအဲအဲ့ဒီအခြေအနေမှာဆိုရင်တော့နမတ်ဖရဇ်နမတ်ကိုအစည်းအဝေးပေါ်မှာလည်းဖတ်ခွင့်ရှိသွားပြီကလောက်စီးပြီးထွက်ပြေးနေတဲ့မြင်းနဲ့စီးပြီးထွက်ပြေးနေတဲ့နောက်ကနေပြီးတော့ရန်သူတွေလိုက်လာနေတယ်ဖရဇ်နမတ်ဖတ်ခွင့်ရှိလားရှရီယတ်တရားတော်ရဖတ်ခွင့်ရှိပါအဲအဲ့ဒီဒါပေမဲ့ရသူကိုနောက်ကွာလိုက်ချင်းခံရသူဆိုရင်ကိုကလိုက်ချင်းခံရသူကိုကရန်သူကိုလိုက်တဲ့ပုံကိုဆိုရင်တော့ကိုကအစင်းနေပေါ်မှာဖရဇ်နမတ်ဖတ်ခွင့်မရှိဘူးရန်သူမလိုက်တော့နဲ့ရန်သူကိုမဖမ်းတော့နဲ့နမတ်ကရန်သူတက်ကပို့ပြီးအရေးကြီးတယ်ဒါကြောင့်အောက်ဆင်းပြီးနမတ်ဖတ်လိုက်ရန်သူကိုလွတ်လိုက်အဲကိုကအသက်ဘေးနဲ့ကြုံပြီးကိုကအဖမ်းခံရတော့မယ်နမတ်ဖတ်နေရင်တော့ကိုအသက်ဘေးနဲ့ကြုံရတော့မယ်ဆိုရင်တော့ရှရီယတ်တရားတော်ကအစည်းအဝေးပေါ်မှာစီးလျက်ပဲဖရဇ်နမတ်ကိုဖတ်သွားမယ်ဆိုလေဖတ်ခွင့်ရှိတယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဝဆလမ်ကကိုလအုပ်ပေါ်မှာစီးပြီးသွားရင်နဲ့နဖိနမတ်ဖတ်တော်မူလေးရှိတယ်ဘယ်ဘက်လက်ဖတ်တယ်လဲဆိုရင်ကလအုပ်မျက်နှာမူရာဘက်ကိုလက်ဖတ်အဲ့တော့ဒီအာယတ်တော်ကြားလာတယ်ဖအိနမာတူဝလူဖသမ္မဝဂျဟူလာမင်းလို့ဘယ်ဘက်ကိုပဲလဲ့လေတဲ့လက်ဖဖအလာရှင်မြတ်တခင်ရဲ့ဇာတ်တော်ဟာအဲ့ဒီဘက်မှာမင်းလဲ့တဲ့ဘက်မှာအလာရှိတယ်အဘူဒါဝုကျမ်းထဲမှာပုဂ္ဂိုလ်တယောက်အကြောင်းရေးထားအဘူဒါဝုထဲမှာနမတ်အချောင်းနမတ်အခမ်းပါပဲတစ်ခုကရှိတယ်သွာလိနောက်တစ်ခုကမတလူตาลิบสุรากะยันตุนอกกะไล่ต้อตูโกตวาลิบโลกวายันตุกะโกโกไล่หนีบีโกกะทับเยเนียะเดลูโซมัตตลุบโลกวาออตวาลิบติยาวอยาวเออะจาวโกเยยทาเดตาลิบซะยันตุโกไล่ตาตะมารุเนศ็อลลัลลอฮุอะลัยฮิวะซัลลัมมะดีนาชวยมิ้วโรโกชวยเปียงตวาบีชวยเปียงตวาบี4กุเน4นิดเหมี่ยวฮิจรีตักกี4กุเนมุฮัรรอมละ9เยเนဟိဂျရီတက်ကြီး၄ခုနှစ်မူဟာရမ်လ၅ရက်နေ့ကတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလမ်ကပုဂ္ဂိုလ်တယောက်ကိုတာဝန်တစ်ခုပေးတယ်။ဟဇရတ်အဗ္ဒူလလာဘင်အူနိုင်းရာဇီအလ္လာဟူတာအလာဟူကိုတာဝန်တစ်ခုပေးတယ်။တာဝန်ကဘာလဲဆိုတော့မဒီနာမှာပေးတာဒီတာဝန်။ဘာတာဝန်ပေးလဲဆိုမက္ကာရှင်မြို့တော်ရဲ့အနီးပတ်ဝန်းကျင်မှာဥပမာအာရဖတ်ဆိုတဲ့နေရာအခုကျွန်တော်တို့အာရဖတ်ကိုမြင်အဲ့ဒီအာဖတ်နဲ့အိုရိုင်နာဆိုတဲ့နေရာမှာတဲ့ပုံကိုတယောက်ပေါ်နေအဲ့ဒီပုံကိုရဲ့နာမည်ကခါလစ်ဘင်ဆူဖီယာလူဆိုးပဲသူကဘာလုပ်နေလဲဆိုတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်နဲ့မွတ်စလင်တွေကိုခြေနှုံးဖို့တတ်စုနေတယ်တတ်စုတယောက်တက်ကတော်တော်များသွားတယ်လူတော်တော်များများစုလိုက်တယ်သူတို့ရည်ရွယ်ချက်ကပါလဲဆိုတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလမ်နဲ့မွတ်စလင်တွေကိုခြေမုံးမယ်ဆိုတော့ရည်ရွယ်ချက်နဲ့တက်ဖွဲ့တက်စုတမန်တော်မြတ်ဆလ္လာလ္လာဟူကအဗ္ဒူလာဘင်အူနိုင်းကိုခေါ်တယ်မင်းတော်ဒီကောင်ရှာစမ်း
तू ये मैं नागा बेलो तू अच्छे नेगा बेलो तू यो सेंद्र नागा बेलो तू बेनामा की नहीं मेरे तो आज रो हजरत अब्दुल्ला बिन उनैस रजी अल्लाह ताला नु का ठप वाले जिलहज मुहर्रम ला गाये नेगा फटे न सेने तो ये नेमा प्यायो तो सच्ची ये तेरी दिखाई हो तेरा उठे नेना दिखाई हो तेरा उठे नेना मदीना का नहीं ठुला रे मक्का को मक्का ना मा दिपो कुछ ना तोरे माची ने तब वो तब सुने तब तारे लाई शाने और तुम्हें वैसे लग रहा मैं तो आ रहे तो आ भी रहा तू गांव में क्या तू गांव में क्या है दिपो बोले बलाव तत्ती सी ले जी तेरा उठे तो आ त्वाइन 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 जाइने अरफात कोई मियां को याद हो दीपो को तू अपाव मारे ने तू ने चाहिए मां असर चाहिए याद है असर चाहिए याद है भी चिलाई तो आ दीपो को बे तमाने में सलाम सलाम प्योर है पोग को बे अवेगा नहीं लामिया तो रोले चौकिया कौन है योग सिंधर आप पाइशे में पर तू का प्योर है चनोए असर अच्छी असर लुटवा मासूलोर है तू शिव त्वाइन है तू शिव लाइन जाओ भी तो आमिर तो आइए ने फरज नमाज असर नमाज फबले लाइन जाओ भी पढ़ लाइन जाओ भी पढ़ असर नमाज फबले है रकू सही दागो इशारा ने लोगे लोग भी तू शिव लाइन आपको असर नमाज भी दो आमिर भी तू घूम मेरे खनिया बदू लाए खनिया डिमा टप पे टस सू सू ने रह जो हाउला हाउडे मैं बेयाला चरोंगा रो बेयुआगा ला खनिया टफू निरे मोहम्मद सल्लल्लाहु अलैहि वसल्लम को छे मोंगो टफू फू निरे सुलो चनो अरे टफू ने पांगो ला रहा है आहो बीरे अरे तो मैं घरों ने लाइक है तो रोने अपांग पा फू लाइक और टफू ने पा तो लाइक और लाइक तो तो अरे छाओ निरा बेची नहीं मा बिना मा अब मौका याम ने यारे ने याम तब डाले से ने चनिया यार का जा आलू सखान चारे ऐ तेरू ऐ मोचारे खामर अब्दुल्ला बिन उनैस का डाट हो गिरो अकुना खालिद बिन सुफियान के गांव क्या बोले गांव वो क्या थे गांव वो क्या भी अरे गांव वो यूला ने कमर में सलाम सलाम का गांव वो यूगे लोग क्यों ये गांव वो यूला भी मा मदीना उठा दिया तब मकाना मा भी देती है मदीना उठा दिए ने नेपेटे को पौने रे खी मतलब टाउनी जा रहे मापो नौका ने अकुना खालिद बिन सुफियान ने अपाव मागा लाइट आवे तनिया मा अबू दाऊद जाने मा हदीस का बाये ले सो दीपो को वो आ रहे तनिया याव बारे का जा पिया ने बिरो पिंगू रे का पिंगू एक ने फेबले यहाँ दूरे लाइट आ रहे तू को मम्मी ने और ने तने को पाव आउ ने न्यासो खाई थोड़े सच्ची ये जा रहे दी चोबा मु दी चोबा मु मा सच्ची ये नाये निगा ठुला रे नसे ने तो ये ने मा क्या याद है मदीना क्या याद है सुबह दी गाँव नी बा खालिद बिन सुफियानी है गाँव बा अरे ऊ गाँव वो तमन्ना सल्लल्लाहु अलैहि वसल्लम ये चीरो मा चाले तमन्ना सल्लल्लाहु अलैहि वसल्लम लोजे ने गाँव में तमन्ना सल्लल्लाहु अलैहि वसल्लम का वंदा आया के बिरो मम्मी मी अस्वादो को तू को छीने ले यो मैं दी अस्वादो ने मैं जन्नत है वही मेरो दी अस्वादो ने मैं जन्नत है वही गौर है हजरत अब्दुल्ला बिन उनैस रजी अल्लाह तआला उठा मा दी अस्वा तमन में सलाम सलाम ये अस्वा शी नी रे दी दौ शी नी रे सों तो रे खा मा वसीयत लौ तो रे गा ते लु छे गा कफन ने मा ठै बि गा उ जू लाइ मा अर दी पौगो दी फिए य थे मा फरज नमाज को लाइन छौ बि फटा अरा गु हजरत इमाम औजाई रहमतुल्लाह अलैह अब्दुल्ला इब्नु हबीब मालिकी रहमतुल्लाह अलैह का दागो लखा ने जे भी इमाम ने का पियोरे फर्ज नमाज को लाइन छौ भी फाकुई भी फर्ज नमाज को दा अच्छा अटे पिए नेरा मा मौदा तू का यंदू को टाइ खाई बो तोआ नेरा यंदू को मटाइ खाई फे ने नमाज अये तनिया मा फट ले यादा बे तू हा तू तू नी तू हा ने दा फटा फिटे द्वे फेका पिन्या छि ने रे तू ये लौ यक को तब अरे हजरत अल्लामा इब्ने कसीर रहमतुल्लाह अलैह का दुनिया में दूडिया तफसीर वलिल्लाहिल मशरिक वल मगरिब फअइनमा तुवल्लु फथम वजहुल्लाह का दुनिया तफसीर अकुना प्रथमा तफसीर का दीपो कोरी मक्का को सुन लो भी तोआ रो बमा जे क्वे लो लो अल्लाह का दी आयत तो छा पीरा अल्लाह का मैं छीरा मेनो बामा म जे क्वे ने
မစ္စဒီဟာရမ်မှာနမတ်မဖားလို့လည်းပြဿနာမရှိဘူးမင်းတို့ဘယ်ဘက်သွားနေလဲအဲ့ဒီဘာပဲဖတ်တော့အလ္လာဟ်လက်ခံဒါဖြေသိမ့်တဲ့စကားပဲဒုတိယတက်ဖ်စီရ်ကအဇရတ်အလ္လာမာအစ်ဘနီကသီရာမတ်တူလာလိုင်းမရှိတာကတမန်တော်ဆလောလ္လာဟူအလိုင်းကလအုပ်နဲ့သွားတိုင်းသွားတိုင်းမှာနဖိလ်နမတ်ကိုကလအုပ်ပေါ်မှာထိုင်ပြီးဖတ်တော်မူလေရှိတယ်။အဲ့ဒီအပါမှာဒီအာယတ်တော်ကြားတယ်။နောက်ထပ်နှစ်ပိုက်သုံးပိုက်ဒီမြင်လေးပါအာယတ်တွေရှိသေးတယ်။အင်ရှာလောက်တာလာလာမယ့်အပါမှာဒီအာယတ်ကိုဆက်ပြီးတော့ကျွန်တော်အစီအခံမှာဖြစ်ပါတယ်။အချိန်ကတော်တော်များသွားတယ်။ကျွန်တော်သင်ပေါင်းတို့ခင်ဗျာကျွန်တော်တို့ဒီကနေ့ကျွန်တော်တို့ရဲ့နေ့စဉ်နေ့တိုင်းအချိန်တွေကတော့ကုန်းနေတယ်အချိန်ကြီးကုန်းနေတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ကျင့်စဉ်ကျင့်ရတည်တဲ့မှာကျင့်စဉ်ကြီးတခုရှိကျင့်စဉ်ကြီးကဘာလဲဆိုရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်နမတ်ကိုမဖရဇ်နမတ်မလွတ်တာဖတ်တာအောဝါဘီချာတာဟဂျွတ်မလွတ်ဘူးတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်အမဲရာဖတ်နောက်ထပ်ကျင့်စဉ်တခုရှိအဲ့ကျင့်စဉ်ကဘာလဲဆိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်နေ့စဉ်နေ့တိုင်းistighfar အကျင့်90ပါတယ် istighfar အကျင့်90 tablik မှာလဲဒီ तस्वीर မှာတရားဘယ်ဝလီသူရောစင်ဘယ်ရှိုက်ပဲဖြစ်ဖြစ်မိမိတပည့်ကို तस्बीहात ပေးတဲ့နေရာမှာ astaghfirullah ပါ astaghfirullah rabbi min kulli dhanbin wa atubu ilayhi တမန်တော်မြတ်ကြီး sallallahu alaihi wasallam ကအမိရှိတယ်အကျင့်သူဟာတဲ့istighfar ကိုအကျင့်တရားဖတ်မယ်ဆိုရှင်တဲ့သူကခန္ဓာအကုသို့ဘလောက်ပဲကျူးလွန်ကျူးလွန်သူရဲ့ခန္ဓာအကုသို့ကျူးလွန်ခြင်းဟာတဲ့အစ္စရာလောက်တာမဟုတ်ဘူးထပ်ပြန်တလဲလောကျူးလွန်ခြင်းမဟုတ်တော့တခါကျူးလွန်တဲ့တော့ပါလောက်လိုက်တယ်ပြန်ပြီးမာချမ်းသာခွင့်ရသွားတယ်တခါထပ်ကျူးလွန်မိတယ်ပြန်တော့ပါလောက်လိုက်တယ်ပြန်ပြီးမာချမ်းသာခွင့်ရသွားတယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ကျင့်စဉ်ကျင့်ရတည်တဲ့မှာထူးခြားတဲ့ကျင့်စဉ်ကအစ္စတိဖာတောက်ပါတကယ်တော့စူရာဖတ်ဟ်သမန္တမြတ်ကြီးဆလ္လာဝဆလမ်နဲ့ပတ်သက်ပြီးအင်နာဖတ်ဟ်နာလကဖတ်ဟ်မူဘီနာလီယက်ဖီရကလ္လာဟူမာတကဒမ်မင်ဇမ်ဘီကဝမာတအခ္ခရသမန္တမြတ်ဆလ္လာဝဆလမ်အပြစ်ကင်းစဉ်နဲ့မာဆူမ်နဗီပဲတဲ့ရှေးကအပြစ်တွေနောက်ကအပြစ်တွေရှိခဲ့ပါရင်လည်းအားလုံးမှာဖျားသာခွင့်ပေးပြီးသားပဲဒါပေမဲ့ညတွေမှာထပြီးတော့နမတ်ဖတ်တာ6ရောက်တည်းရောင်ကိုင်းလာရောင်ကိုင်းလာအဲ့တော့ကျွန်တော်တို့ဒီအနေနဲ့တခုလှုပ်တင်တာကအမြဲတမ်းညစဉ်ညတိုင်းအစ္စတိဖာတရားဖတ်တယ်အစ္စတိဖာအစ္စတိဖာလုပ်ရင်တော့တောပါပါလုပ်တယ်တောပါကျွန်တော်ဟိုတလောစီကလူကြီးမင်းတို့ကိုတင်ပြဘူးတယ်ဟဇရတ်ဘာဘာနဂျမ်အာဆန်ဆာရဟမတ်တုလ္လာလေမောလာနာတကီဆာဘူစမာနီမဒဒရာလီကဒီဖြေရလေးတင်ပြဟဇရတ်မောလာနာဘာဘာနဂျမ်အာဆန်ဆာဘရဟမတ်တုလ္လာလေကားတဲ့သူချီမှာတက်ကတူကျောင်းသားတယောက်လာဝိစာစီရင်မှုကလည်းလွတ်လွတ်လပ်လပ်ဇပင်ထားတဲ့ပုံစံအင်ကြီးဝတ်တဲ့ပုံစံဘောင်းမီဝတ်တဲ့ပုံစံလွတ်လွတ်လပ်လပ်သူတော်စင်သူတော်ကောင်းတို့ရဲ့ကြင်ကြံမှုဝိစာစီရင်မှုနဲ့ဘာမှမပတ်သက်လွတ်လွတ်လပ်လပ်တချို့လူငယ်တွေရှိတယ်လွတ်လွတ်လပ်လပ်ဖြစ်တယ်လို့ဝတ်တာပေါင်းပြီးဖင်ကြဝတ်တာမယ်အင်ဂျီတရားနဲ့ကျဲသီးတွေဖြုတ်ထားမယ်ဟမ်ဒါဖက်ရှင်တစ်ခုပေါ့ဒီเจ้าသားကဟဇရတ်ဘာဘာနဂျ်မ်အာဆန်ဆာဘရာမတ်တူလာလိုက်ခံလာတယ်တဲ့လာတော့အားလုံးကတော့ထင်တာဆရာကြီးကသူ့ကိုနစီရတ်လုပ်လိုက်မင်းအဲ့လိုမဝေးရဘူးလေမင်းအဲ့ဒီလိုဇပင်ပုံမထားရဘူးလေမင်းတော့ငါးချိန်ဖတ်ရမယ်လေဘယ်ကုရ်အန်တီလာဝတ်မလုပ်ဘူးလားရှေးရှေးဝေးဝေးတရားတွေမဟောဘူးတဲ့လူတွေကထင်တာကသူ့ကိုတရားဟောလိုက်ပဲလို့ထင်ဆရာကြီးကလည်းအကြီးလာရာနဲ့လွတ်လွတ်လပ်လပ်ဒါဆရာကြီးကပရမအုံးဆုံးသူ့ကိုဗာပြောလဲဆိုရင်ဝိတာအားတဲ့နမတ်ဖတ်လို့လည်းမပြောဘူးဘာမှမပြောဘုန်းတော်ကြီးရှောင်လို့လည်းမပြောမင်းဝိစားသိရင်မှုမသိတော်ဘူးကွယ်အဲလူလူလူမြတ်တို့ဝတ်တဲ့အင်ကြီးလေးရှည်ရှည်ဝတ်ပါအုတ်ထုတ်လေးစောင်းပါမပြောဘူး။ဘာပြောလဲဆိုဗေတာတဲ့။ညတိုင်းညတိုင်းတောက်ပါလုပ်ပြီးအိတ်။ညတိုင်းညတိုင်းတောက်ပါလုပ်ပြီးအိတ်လိုက်ပါ။ဟဇရတ်မောလာနာတကီဆာဥစမာနီမဒဇာလီကအားလုံးကထင်းနေတာဆရာကြီးကဒီကလေးကို
ဆုံးမတဲ့နေရာမှာအများကြီးပြောလိုက်မယ်လို့ထင်တာဘာမှလည်းမပြောပါနမတ်ဖတ်ဖို့လည်းမပြောဘူးဒီလိုမဝတ်နဲ့ဒီလိုမစားနဲ့ဟာလာဒီလိုမနေနဲ့ဒါအစ္စလာမ်နဲ့ဆန့်ကျင်တဲ့အဝတ်အစားပဲမပြောဘူးတခုပဲပြောတယ်ညစီညတိုင်းပဲတောက်ပါလို့ပြီးအိတ်လိုက်ပါဒါလေးပဲပြောအဇရတ်မောလာတကီဆာဥစမန်နီမဒဇရာလီကအမေရှိတယ်ဒါလူကြီးတို့ရဲ့လိမ္မာပါဏမှုပဲလူကြီးတွေရဲ့လိမ္မာပါဏမှုဒီအချိန်မှာလာအောင်မင်းဘယ်လိုလဲကွာမဝိတ္တစားတာလဲလွတ်လွတ်လပ်လပ်ကြီးကွာဒါပိုင်မမပိုင်တာရှင်ရတ္တရဟာရပါကြဆိုဟိုကလေးကပါကြပါဟိုကလေးတော့မလာတော့ဘိုက်ရဟတ်တော့ဘောမစကလေးဒီမှာတော့မဖြစ်ဘူးဘိုက်ဒီကတော့လစ်တာကောင်းတယ်ဆိုလစ်မှာဘယ်တော့မှပြန်မလာဘူးတော့ပထမဦးဆုံးပါကျွေးတာလည်းဆိုလွယ်လွယ်လေးထကြည့်ဗီတာမင်တောက်ပါလုံးလိုက်ဘတ်စတော့ပြီညစဉ်တောက်ပါပတ်နမတ်ဖတ်လို့မပြောဘူးနမတ်ငါးချိန်ဖတ်တော့နစီယတ်မလို့ညကိုတောက်ပါဖတ်ပြီးအိတ်လိုက်အဲ့တခုလေးပဲမင်းလုံးလိုက်ဟိုကလေးကဟာလွယ်လိုက်လားကွာအစ္စလာမ်ကလွယ်လိုက်လားကွာအဲ့ခါကျနီးလာအဲ့မှာပြန်လာတာဒီဘက်ကပြန်လာတဲ့ခါကျနောက်တစ်ခါကျနောက်တစ်မျိုးလေးပေါ့နောက်တစ်ခေါက်နောက်တစ်မျိုးနောက်တစ်ခေါက်နောက်တစ်မျိုးနဲ့ဒီကလေးကဘာဖြစ်လာလဲဖြည်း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 သူတော်စင်ဖြစ်သွားလာတာနဲ့ဘိုင်းဒါဒီဘာလို့မထားတာလဲဘိုင်းဒီမုတ်စိတ်ခရဟာရာဒါကကာဖစ်ဒါဖာစစ်ပါကြဆိုဦးဘိုင်းဘိုင်းရားစစ်ပါဘူးဒီကနေလစ်တော့ဘိုင်းဒီတရားတော့မုရှကလ်လေအဲ့လိုပြောပြီးလစ်ကုန်မှာဘာပါနတ်ဂျမီအာဆန်ရဲ့ဒါအင်တာမလိမ္မာပါဏအမျောမြင်ကြီးတာတဲ့ပုပ်ကိုကလေးကိုဆွဲယူတာဖြည်းဖြည်းချင်းဆွဲယူတာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ခေအခါတမယကပုပ်ကိုတချို့ပေါ်တယ်ပုပ်ကိုတချို့ပေါ်တယ်ယာရဇူလာရဲ့အစ္စလာမ်နဲ့ဝင်မဲ့ဂျီဟတ်မလုပ်ဘူးကျွန်တော်တို့အစ္စလာမ်သာသနာနဲ့ဝင်မဲ့အဲ့မဲ့ကျွန်တော်တို့ချင်းချက်တစ်ခုနဲ့ဝင်မဲ့ကျွန်တော်တို့ဂျီဟတ်မလုပ်ဘူးတိုက်ပွဲမဝင်ဘူးတမန်တော်မြတ်ကမတိုက်နဲ့ရတယ်ဘာမှတိုက်เสียမလို့မင်းဝင်ပဲဝင်လာနောက်တော့ဘာပြောလဲဆိုကျွန်တော်အလတ်တန်းမှာတိုက်တယ်အဲသူ့ဟာသူဖြစ်လာသူ့ဟာသူပုဂ္ဂိုလ်တယောက်ကရာရဆူလာတဲ့ကျွန်တော်ဟိုတဲ့နမနှစ်ချိန်ပဲပြောပါငါးချိန်ညားတယ်ကျွန်တော်မနိုင်ဘူးတဲ့ငါးချိန်မနိုင်ဘူးညားလို့လေနှစ်ချိန်တော့ဆိုရဟောတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟာဖီဇ်အလ်အစရိုင်မင်းအစရနခုကိုမင်းထိမ့်သိမ့်လိုက်တော့အစရနခုဆိုတာအစရနဖဂျရ်ကိုပြောတာဖဂျရ်နမတ်နဲ့အစရနမတ်ဒီနှစ်ချိန်ကိုမင်းဂျမာအတ်နဲ့လာဖတ်လိုက်ကျန်တဲ့နမတ်စင်အိမ်ပါပဲဖတ်လိုက်တော့ကွာတဲ့ဖြည်းဖြည်းချင်းဆွဲအဲ့ဒါညကျွန်တော်တို့ကိုဟဇရတ်ဘာဘာနတ်မီအာဆန်ဆာဗရာဟ်မတ်လာလေသုံးမသွားတယ်ဒီအဆုံးမလေးဒီသုံးမသွားတယ်ဒီအဆုံးမလေးညကိုတဲ့မအိတ်ခင်လေးပါအဲ့ရတဲ့ရောက်သွားပြီဗျာအဲ့ရမီးလဲမောင်းသွားပြီအာတုလ်ကူစီတော့ဖတ်ပါပါအာတုလ်ကူစီဖတ်တယ်တစ်ဘီဖာတီမာဖတ်တယ်တစ်ဘီဖာတီမာဆိုတာကတမန်တော်မြတ်ကြီးဆလောက်ဆလမ်ကတမီးတော်ဘလောက်ချစ်တဲ့တမီးတော်ဟေ့ရဘိတ်တော်အတုမင်းနီငါရဲ့အသားတုံးပဲတဲ့ငါတမီးကငါရဲ့ခန္ဓာကိုယ်ကပတ်သွားတဲ့အသားတုံးမန်အာဇာဟာဖကတ်အာဇာနီသူ့ကိုဒုက္ခပေးတဲ့ကောင်ကငါကိုဒုက္ခပေးတာမန်အဟပ်ဘာဟာဖကတ်အဟပ်ဘနီငါသမီးကိုဘသူချစ်လဲငါကိုချစ်တာပဲအဲ့ဒီသမီးကိုတမန်တော်ဆရာဆရာသမီးကအိမ်မှာအလုံးမနိုင်တော့မနိုင်တော့ကျွန်တယောက်လာတောင်းတယ်ပပားတဲ့ကျွန်လေးတယောက်တော့ပေးပါလားအိမ်မှာမနိုင်တော့လက်တွေလည်းပေါက်ကုန်ရေခတ်ရတာမုတ်ကျိတ်ရတာမနိုင်တော့ဘူးဆိုတော့တမန်တော်ဆရာဆရာကသမီးကိုမပေးဘူးတခြားဒစိမ့်ကိုပေးတယ်သမီးကိုမပေးဘူးသမီးရဲ့သူ့တဲ့သာတာပေးမယ်ပါပေးမင်းမအိတ်ခင်ညအဲ့ရဝင်လို့ရှိရင်ဆုဘဟာနလ္လာ33ချိန်အလ်ဟမ်ဒူလ illah 33ချိန်အလ္လာဟူအက်ဘာ34ချိန်ဖတ်လိုက်တယ်အဲ့ဒါဟိုကျွန်တက်ကတာတယ်ငါသမီးတဲ့အဲ့ဒီတက်စဘီကိုတက်စဘီရဲ့ဖာတီမာလို့ခေါ်တယ်တက်စဘီရဲ့ဖာတီမာကျွန်တော်ညစဉ်အဲ့ရဝင်တိုင်းထိုင်ပြီးမလိုက်ခင်လဲအဲ့ရတာပဲဆုဘဟာနလ္လာဆုဘဟာနလ္လာဆုဘဟာနလ္လာအလ်ဟမ်ဒူလ illah အလ်ဟမ်ဒူလ illahပြီးတော့မှအဲ့ချိန်မှာအိလျာနဗီအလာထိုင်ရဲဆိုပိုကောင်းတော့ယာလာတနေ့တာအမရိနဲ့ရှင်ကျွန်တော်မအားလို့ပါအင်ရှာလာနောက်ရက်ဒီမှာဒီအမားကိုကျွန်တော်နဲတဲ့နဲအောင်ကျွန်တော်ကြိုးစားပါအဲနောက်ရက်မှာပြန်တော့ပါအဲ့လိုတော့ပါလို့ရင်းနဲ့ကျွန်တော်တို့ရဲ့တနေ့တာအမားတွေကိုကျွန်တော်တို့က
ဘာလို့ရမလဲဆိုတော့အဲ့ဒါဖြည့်ဖြောက်ရမှာအလ္လာရှိမတ်တခင်ပြောသူဆိုသူနားထောင်သူအားလုံးကိုနိုင်ငံတော်ဆောင်များချင်းမြေပေးတရားကိုပါစေဝါခရဒဝါနလ်ဟမ်ဒူလလာဟ်ရဗ်ဘီလာလအလ္လာဟ်မဆလီအလာစယ်ဒီနာမုဟမ္မဒင်နဘီလ်အူမီဝါလီဟီဝါအစဟာဘီဟီဝါဆလမ်တစလီမာربنا ظلمنا انفسنا وان لم تغفر لنا وترحمنا لنكونن من الخاسرين ربنا لا تؤاخذنا ان نسينا او اخطانا ربنا ولا تحمل علينا اسما كما حملته على الذين من قبلنا ربنا ولا تحملنا ما لا طاقه لنا به واعف عنا واغفر لنا وارحمنا انت مولانا فانصرنا على القوم الكافرين وصلى الله تعالى وسلم على خير خلقه محمد وآله واصحابه اجمعين الحمد لله رب العالمين